Kan tenendo tenendo in vita mantenendo saremo anche da due che hai pensi che te piace na modo da un io so io ci propuso come io mencio però già avanzo Namo Tata Bhagavato Arahato Dhamma Tata Namo Tata Bhagavato Arahato Dhamma Tata Namo Tata Bhagavato Arahato Dhamma Tata Ini Maya Mala Natane Nse Sino Maniga Tekera Lego Nene Record Nano Yami Triya Puna de Kutenam was not a Kama Chexation Dore O Doda Muse Napana Patabi She said a town of Jidakama J Yoda Ne Eida Do Nesria De Ko San Emma Doda in the Mr. Kokosa so that Chalita Shira Tema Doda Sura Rosendo to the Bokija Jibabe Doda Pipi Sui in Lunua Power Domo Lesson Mita Doa Dama Doda Pima Domesa Doda Mepike Mita Dome Jimana Aja Mita Doda Ne Sentimega Mita is Sentimega Doda doesn't Doda Young Quere Mita Young Quebu Doda Chitu so in Doda Pibu Monus in Doda Pite then you have using Chite to say Jan Pibu's in Doda Pite say Jan Pig Doda Pite say Jan Doda Pibu and Jackie Majantin Boma Mujibido Doda Pite Mita Cheta Majan Shibu Chita Mona Shibu I have been a million dollars. Mina maybe Jara will be meaning Jara Chema. The end was Gojan Masation that I was saying. Mita Purakama, two of the vessel in on Cuba. Louis, Trace and the Saudi people, no? The usually battery. Tanati to be done on the between it. After Jara, Yomina, and Mita Tambo Yabi, the end was Gojan Masation Hayabasi. Then was an another who should have come out another better beetle on the other camera, and then a pension machine. So, instead of Wazovia, instead of Rama, I did in a little one of the Vidara, Chetu. Was on him of a neighbor. Yovida, Nega, Mida Buddha Boya, Mimina, Miantia. Doesn't hit over Chedakama, here another way name. Was on him for my way, say good Tama, Domo. Any hinge at a pogo, Yabati, Mata. Mida Jano, hinted the good meow, hinted the Nova Kenina. As a Papiama letter in Lowa, Pima Kayamu, Low Babu, George now, Zinoma, Mida to I. As a hint and a move. Muyon, Cheta Pogo, the Vinya Kinyavasi, or Sada Comedy Lambe, Yabadi call me. That she be with them, maybe no. That she got diet. Then make a law, or what? The Sija is a Mina and Tambuya. Then Major of Mina and Tambuya, a treated Yankwa, Tamaditi, Tamatinka, Tamatinka was a treated you. As a son was not on the Sudan. The sons and people do that. Where's a Billy Yaran? Near my Western was a row. They may be able to get there. Luliga Western she along Peter to it. Moho, who wasn't a woman and talking about was his say. It was a West and the Rotterdam. You didn't know. Didn't the Sadia Surale, the Western Video River. After egoism, after Chile Bobo, Twitter, after 100, two Mujism. Tamapra, never read a book, is within the Arabida, Walla, Rajazinova, Sadia who Mineka, Sada Kamaleve, is often better to our long go, Ida Bonare. South on the better to our long be and Minya was the Puja Masation and Yamasi.
ဥပမာဆိုတော့ပြောဆိုသမင်းစားမယ်သမင်းစားဆိုပြောတာလိုလိုလေးသမင်းပြောမှာမလဲဘူးအခြေခံကလေသမားတွေပြီးတော့ဒုတိယကကုန်တယ်ပြီးမှတတိယကရောင်းသူတွေပြီးတော့စတုဒ္ဓကဝယ်လာတဲ့မိဘဖြစ်မယ်ဟုတ်တယ်မလားပြီးတော့ပင်စမကချက်သူပေါ့အဲ့ဒီပုဂ္ဂိုလ်အလုပ်ကမြင်ဘူးလားပေါ့ဒါကြောင့်မေတ္တာဆိုတာမမြင်ဘူးနဲ့ပို့လို့ရတယ်ဒါပေမဲ့ကရုဏာနဲ့မုဒိတာဆိုတာမမြင်ဘူးမရဘူးဆိုတော့မြင်ဘူးလေမေတ္တာပို့မယ်အစားပါပဲဒီတိုင်းပဲအဝေါ်စားလိုက်ဒီတိုင်းပဲအဝေါ်စားပြီးကောင်းကောင်းလေးတွေသူတို့ကအလုပ်ထားလို့ဆိုတော့ချုပ်ထားတယ်လက်ရည်ကောင်းလိုက်တာအသားလေးကနုညံ့လိုက်တာလက်ရကောင်းတာချုပ်တဲ့သူအသားကောင်းတာကထုတ်လို့တဲ့သူအဲဒါလက်ရကောင်းအောင်အသားကောင်းအောင်လောကနဲ့ပုဂ္ဂိုလ်တွေဘေးရန်ပညာပါစေကိုကြမ်းပါစေချမ်းသာကြပါစေဒါမမြင်တာကိုမြင်တတ်တာပြီးတော့အဲ့ဒါလောကမှာကိုယ်ထက်သားတဲ့ပုဂ္ဂိုလ်အများကြီးရုပ်ရည်စင်းနဲ့သာရနဲ့ရှိမယ်ဂုဏ်သိက္ခာနဲ့သာရရှိမယ်ကြောကြောင့်နဲ့သာရရှိမယ်အကျင့်နဲ့သာရရှိမယ်အကုန်များအကုန်ကိုယ်ထက်သားတဲ့ပုဂ္ဂိုလ်ရှိနေမယ်ဆိုကိုယ့်ရဲ့စိတ်ကမှန်ဖို့အဲ့ဒါကြောင့်ကိုယ်စိတ်မှန်အောင်ဘာလို့လဲမူဒီဒါကိုယ်ထက်သားတဲ့ပုဂ္ဂိုလ်ကိုယ်ထက်သားတဲ့ပုဂ္ဂိုလ်တွေကလောကမှာရှိနေတာဖြစ်တယ်ပဲဒီတဲ့ပုံပြီးချမ်းသာပါစေဒါပစ္စည်းဥစ္စာနဲ့ပြီးတော့ကျမ်းမာဒီတဲ့ပုံချမ်းသာပါစေအသက်ရှင်ဒီတဲ့ပုံအသက်ရှိပါစေအစဉ်ပြေဒီတဲ့ပုံအစဉ်ပြေပါစေနာမကျင့်ဒီတဲ့ပုံနာမကြီးပါစေပြီးရင်ဒီတဲ့ပုံကြီးပါစေရတုကျင့်ဒီတဲ့ပုံရတုကြီးပါစေအကုန်လုံးပေါ့နော်ဥစ္စာလုံးကစိတ်ကောင်းရှိတာတွေကိုပြဖို့ပြောတယ်ဒီတော့ငါလည်းမသိဘူးဥစ္စာမျိုးဘလုံးနေတယ်ဗျာကိုကငါလည်းမသိဘူးမကိုခဲ့ဘူးဆိုရင်ကိုသွားတဲ့အခါမှာဟိုလိုလည်းငါလည်းမသိဘူးဘာမှမဟုတ်ဘူးထုစံတာကမေတ္တာတော်မုဒိတာတော်ကလေတိမတိတိပွားလာတာဖြစ်တဲ့ဆိုရင်ပေါ့ဘယ်နေရာကြောင့်ရှောင်းကိုကိုလေဖလက်တင်င်းနဲ့ကိုကျူဆိုကြပြောမှာပေါ့နော်ဒါကြောင့်မုဒိတာကိုတဲ့သားတဲ့ပုဂ္ဂိုလ်ပြီးတော့မစ္စရိယဆိုတာကကိုတော့အစင်မပြေတဲ့ပုဂ္ဂိုလ်တွေအဲ့ဒါတော့ကရုဏာအဖြစ်စီရင်အစင်ပြည်စီခြင်းအစင်ပြည်စီခြင်းနဲ့အစင်ပြည်စီခြင်းနဲ့ဆိုတာပေးမှာမဟုတ်ဘူးနော်ပေးရင်ဒါနဖြစ်သွားတယ်အခုမပေးသေးဘူးဘာပေးလဲဆိုရင်နားလည်မှုပေးတာရဲ့အကျဉ်းနာပေးတာရဲ့အဲ့ဒါကိုဗမာဘာသာပြန်ကရုဏာကိုတနာခြင်းလို့ဘာသာပြန်တယ်တနာခြင်းလို့ဘာသာပြန်ရင်ဒီခါကျဟောပြောရင်ဒီတနာတဲ့ကွာလို့ပြောရင်တချို့ကပိတ်ခဲ့တဲ့လူတွေတွေ့တယ်မင်းတနာရအောင်ငါတိရစ္ဆာန်မှမဟုတ်တာအမိဖြစ်တယ်အဲ့ဒါဥစ္စာတော့အဆင်ပြေအောင်ဘာသာပြန်ကြည့်တာပေါ့နော်ကရုဏာဆိုတာအဆင်ပြေစေခြင်းတာအဲ့ဒါပစ္စည်းပေးရင်ဒါနပေးခြင်းတဲ့အဆင်ပြေစေခြင်းတာကကရုဏာပေးခြင်းလို့ပေးတာလေမပေးခြင်းမပေးဘူးလေကျွေးခြင်းလို့ကျွေးတာမကျွေးခြင်းမကျွေးဘူးလေအဲ့ဒါကြောင့်ဥစ္စာတော့မက်ဆီယာရှိလာမှာဆိုတော့ကရုဏာထားတယ်အဆင်ပြေစေခြင်းပြီးတော့ကိုကိုစားကကိုပဲခံတော့ခံဒီခံရတယ်မြေတာကရုဏာမုဒိတာကသူများနဲ့ပတ်သက်တာဘုရားကကိုချင်းသိခံတာအောင်ရတယ်တနည်းပြောမယ်ဆိုရင်သိမခံစားဘူးဆိုတော့ emotional person နဲ့တူတယ်အာလုံးလည်းလုပ်ပြန်နေတယ်ချစ်ဆက်နဲ့ချစ်တယ်မုန်းတဲ့လည်းမုန်းတယ်ဘူးဆိုတော့အသိဉာဏ်ရှိတဲ့လူတွေလေဘူးဆိုတော့ကျောင်းမှာရှိတဲ့ခွေးရှိတယ်နာမည်ကစုပ်ပါသူအသိဉာဏ်မရှိတော့လေခွေးလေးတွေကနေပြီးတော့ဂဲလုံးလေးတွေကိုဟိုဘက်ပြစ်လိုက်တပတ်ပြစ်လိုက်လက်ကောင်းလိုက်ဟိုဘက်ပြစ်လိုက်လက်ကောင်းလိုက်ဟိုဘက်ပြစ်လိုက်လက်ကောင်းလိုက်တနာဆရာဘလောက်ကောင်းဒါသူ့နေနဲ့ပြောစင်လို့ထင်တာပေါ့နော်တင်စနာကြည့်ရင်သူပြောတာဒီပင်မခုနဲ့ပြောတာဖြစ်တယ်တွေ့ကြာရင်တက်မခံနိုင်ဘူးဦးဇင်းတို့အာရုံနဲ့လည်းတော့ပြန်တယ်မြင်နေလည်းတော့ပြန်တယ်ကြာရင်လည်းတော့ပြန်တယ်ကောင်းရင်ကောင်းလို့မကောင်းရင်ကောင်းလို့ကောင်းတာတော့ပြန်ရင်တော့ဖြစ်တယ်မကောင်းတာတော့ပြန်တော့တာဖြစ်တယ်အဲ့မကြက်တာကိုယ်မှန်မှန်ကြံခဲ့တာလေသူတို့ပြန်သွားတာကောင်းတဲ့အာရုံတွေဆိုတော့ရုပ်ရှင်ကြည့်တယ်ဆိုတော့မင်းသားမင်းသမီးလားအဲ့မင်းသားမင်းသမီးကိုပို့ပြီးဟာပြောလိုက်တာလိုက်ခံစားတာပေါ့အဲ့ဒီမင်းသားမင်းသမီးပြန်တော့လည်းကောကိုယ်ကဘာဖြစ်လဲခံစားကြံနေရတယ်အဲ့ဥပ္ပကံရှိတာအဲ့ဒီတိုင်းပဲကိုယ်မှာသားသမီးရှိမယ်မိဘရှိမယ်မိဘဆိုတာလည်းပဲကိုယ်ပေါ်မှာကျေးဇူးရှိတယ်လို့ပြောတယ်သူတို့ဒီကိုယ်ကိုမွေးခဲ့မယ်ကျွေးခဲ့မယ်တကယ်သူတို့လည်းပြန်ပါလေ
ဘာဖြစ်လို့လဲတေးပြီးတော့တေးမှာပဲဒီနေ့ဆိုရင်9ရက်ပါလားဦးစင်းရဲ့အမေဆုံးတာဒါလေးနေတင်းနေပြီးတဲ့နေ့ပဲဒါဆုံးသွားတာ2019 5လပိုင်း9ရက်ဆုံးတယ်ဒါမှမဟုတ်တော့လည်းခန့်ခန့်နေလို့မရဘူးလက်ခဏမှဖြစ်လာတယ်တော့ပါတော့မှဖြစ်လာတယ်ဒါပေမဲ့သူမရှိတော့ဘူးလေအဲ့ကြောင့်မရှိတဲ့အရာနဲ့ပတ်သက်ပြီးတန်းသားမနေပဲနဲ့ကိုယ့်ကိုငြင်းနေတဲ့အောင်တော့မဟုတ်ကိုယ့်ကိုချင်းချင်းမှန်နေတဲ့အောင်ဘုဘကထပ်တာအဲ့ဒါကိုစားမဖြစ်တာအဲ့မဲ့လူတိုင်းကဒေါသမဖြစ်အောင်နေတတ်တယ်အဲ့ဒါမျိုးဆက်မဖြစ်အောင်နေတတ်တယ်အဲ့မဲ့ကိုစားမဖြစ်အောင်နေတတ်ဘူးအော်ပြတာပို့ပြီးတယ်ချစ်တဲ့သူဆိုကျမ်းမာလို့ချမ်းသာပါအော်စင်ပြီးတဲ့ကိုဆိုရင်ကိုစင်ပြီးပါအစင်ပြီးတဲ့ကိုဆိုရင်အစင်ပြီးပါစေဟုတ်နေတာပဲတကယ်တကယ်ဘုဘကကြာမခံနိုင်ဘူးကိုချစ်တဲ့ပုဂ္ဂိုလ်ကမေတ္တာပို့တယ်ဒါပေမဲ့ရုပ်တရက်မကောင်းဘူးကြည့်လူဆိုတာခန္ဓာရှိတဲ့အတွက်ခန္ဓာယောဂပဲယောဂမဖြစ်ရင်ခန္ဓာမြူတယ်မသိရင်ခန္ဓာမြူပဲအခုကြည့်ကိုချစ်တဲ့ပုဂ္ဂိုလ်တရားကမေတ္တာပို့တယ်အော်ကျမ်းမာစေချမ်းသာပါစေကျမ်းမာစေချမ်းသာပါစေပို့လိုက်တယ်ဒါပေမဲ့ရုပ်တရက်ခေါင်းလာတယ်နေ့အမေဒီကိုစိတ်အောင်တင်တာကိုလိုက်ပါပြီကရုဏာမလာတော့အဖြစ်တော့ကဝင်လာတယ်အဲ့ဒါတော့ကဝင်လာတဲ့ပုဂ္ဂိုလ်ကဥပ္ပခါမရှိတော့ဥပ္ပခါမရှိမှပဲပူလောင်တာဥပ္ပခါကကိုစားမဖြစ်တဲ့တူပဲအဖြစ်လို့ဆိုရင်ငြင်းချက်နဲ့အဲ့ဒါကိုခံတည်သိခံတဲ့ခေါ်တာကောင်းတဲ့အာရုံမှလည်းပဲကောင်းတဲ့အတိုင်းမချက်ဘူးဒါပေမဲ့အသိမှတ်တော့ပြုတယ်မကောင်းတဲ့အောင်မှလည်းပဲမကောင်းတဲ့အတိုင်းလည်းတော့ပြန်မနေဘူးဒါမကောင်းဘူးဆိုတာကိုလက်ခံတယ်ဒါပဲသိခံဆိုတာပဲအဲ့ဆိုရင် normal feeling ခံစားမှုမရှိဘူးခံစားမှုရှိဆိုတော့ကြောက်ရွံ့လို့ထိုင်နေတာပြောတာမဟုတ်ဘူးဒုက္ခဆက်ရှိရလို့ပြရတယ်ဆိုပါဆိုကိုကနေတော့ကိုမိတဲ့ဒီမကောင်းဖြစ်တယ်ကရုဏာသူစင်ပြဖို့လိုတယ်သူကြမ်းမှဖို့လိုတယ်အစစ်ပြဆိုပတ်စံမရှိတဲ့ပုဂ္ဂိုလ်ပတ်စံရအဆင်ပြေတာပဲယောဂဖြစ်တဲ့ပုဂ္ဂိုလ်ယောဂကင်းအဆင်ပြေတာပဲအဲ့ဒါဒုက္ခမောဟဆန်တွေဒုက္ခမှာလွတ်ကြပါစေအဲ့ဆိုကိုကနေပြီးတော့ကိုအမိစေအောင်တယ်လို့စေအောင်သွားကြည့်တယ်ကိုမိတယောက်တည်းယောဂဖြစ်တာမဟုတ်စေအောင်ပြောင်းတော့မှယောဂဖြစ်နေကြတယ်အဲ့ဒါဘာလို့လဲစေအောင်ပြောင်းတော့မှရှိတဲ့သဘောတွေတော့ယောဂဖြစ်တဲ့ပုဂ္ဂိုလ်တွေယောဂကင်းကြပါစေယောဂကင်းကြပါစေတော့အဲ့ဒါမေတ္တာပို့လို့မရတော့ဘူးမေတ္တာကဒုက္ခမကြုံခင်မေတ္တာပို့ရတာမကြုံခင်ဘယ်ရကင်းပါစေကိုကျမ်းမှာစိတ်ချမ်းသာပါစေအဲ့မကြုံခင်တကယ်လို့ဒုက္ခကြုံပြီဆိုရင်ဒုက္ခမကြုံနဲ့ပြောလို့မရဘူးဒုက္ခကိုကြော့ပါစေပြောရတာအဲ့ဒါကြောင့်ဗမာတွေကမေတ္တာနဲ့ကရုဏာမကွဲတာတွေ့ရတယ်စုပါသုံးစလုံးမြန်မာနိုင်ငံ9လပိုင်းအပေါ့ရှိတာဒါပြဖြစ်တယ်လေအေရီတိုင်းမှာဖြစ်လိုက်တာယေရှုဆက်အဲ့ဒီအချိန်မှာမေတ္တာဘောကိုလို့မရတော့ဘူးဒုက္ခရောက်နေတဲ့ပုဂ္ဂိုလ်မေတ္တာဘောစွမ်းမှုအပြည့်ဆိုတလွဲဖြစ်နေလို့ဒုက္ခမြောက်တဲ့ပုဂ္ဂိုလ်ကဘေးရန်ကင်းပါစေပြောတာဒါပြအပြည့်လို့ပဲဘေးမတွေးသေးလို့ပြီးတော့ကိုကျမ်းမှာစိတ်ချမ်းသာပါစေကိုကျမ်းမှာတဲ့ပုဂ္ဂိုလ်ကိုကျမ်းမှာပါစေပြောရင်ဘာမှပြဿနာမတက်ဘူးအခုကမေတ္တာသွားဖို့တချို့ကကြုံမှုတယ်ပေါ့နော်ရှင်များပြီးတော့မေပြီးတော့ဖေးစိတ်အောင်တင်ထားတယ်ရှင်မေတ္တာပို့ပေးပါမေတ္တာပို့ပေးလို့မရဘူးခင်ဗျာနားလည်ဖို့ဘာပို့ရလဲကရုဏာပွားပြရတယ်ယောဂမှာအခုကြုံနေတဲ့ယောဂမြင်ပြောပါစေအခုကြုံတွေ့ရတဲ့ယောဂမြင်ပြောပါစေဒါကယောဂဖြစ်တယ်အစင်မပြေတဲ့ပို့တွေ့ရင်အစင်မပြေတာတွေမြင်ပြောပါစေဒါ overcome အဲ့ဒါလွယ်မှာဆုံးလို့အစင်ပြေပါစေလို့ရေးထားတာဟာလိုကိုနားလည်အောင်ရေးပေးတာဟုတ်တယ်မလားအဲ့ဒါသူများနဲ့ပတ်သက်ပြီးကိုယ်စိတ်ထားကောင်းတယ်ဆိုတာပြဖို့လေဒေါသအစာမေတ္တာဘဝမေတ္တာထားတယ်အိတ်တာအစာမုဒိတာဘဝလည်းမစ္စည်းအစာကရုဏာထားတယ်မေတ္တာပြီးမရှိမပြေတော့အောင်အိစာရှယ်သူဒီမတော့မရှိမပြေတော့အောင်မုဒိတာနဲ့ကရုဏာအခြေအနေတည်ပြီးတော့အောင်ဒါပေမဲ့မေတ္တာထားတယ်မေတ္တာထားလို့မရဘူးကရုဏာဘဝတဲ့ကရုဏာဘဝလို့မရမုဒိတာဘဝတဲ့ဘဝလို့မရဆိုဖြစ်တယ်ကိုယ်ချမ်းသာနေကြတယ်ကျူစားတယ်ဘာမှခံစားနိုင်အမေနဲ့ပတ်သက်ပြီးကောင်းစီရင်တယ်အမေရဲ့ဒါမလို့သိမှာဘူးဒါအကုသဘာဒါကုသဘာဟောပြပြောလိုက်မယ်နေရအမေလားငါအမေလားငါမွေးလို့ဖြစ်တဲ့ခေါင်းကများအဲ့ဒီမှာစိတ်မစည်းရင်ဘုဘက်ကအော်ကံမဲ့တဲ့ကံနဲ့လေတော်တခုကံတဲ့ကူသူပြုနေသူဆိုမှတ်နေတာပဲလေအဲ့ဒါဖတ်တာကိုလိုအပ်တယ်ဒါအနည်းကတော့အချက်တုံးပြောခဲ့ပြီပေါ့နော်တနက်ချက်ချင်းကောင်းပါဟုတ်ပြီဦးဇင်းတို့ဒေါသမဖြစ်အောင်မေတ္တာပွားပြရတယ်မေတ္တာထားပြရတယ်အိမ်သာမဖြစ်အောင်မုဒိတာထားပြရတယ်မုဒိတာပွားပြရတယ်မစ္စယမဖြစ်အောင်ကရုဏာထားပြရတယ်ကရုဏာပွားပြရတယ်က
Kokosa, Naudamia on the channel, who become happy and you'll be made. Matana and Jaco. And about something. Matana and Tea down come in Chia. To me, the land, channel the dead say, Yeta Bruna Buddha, Matana and go. Go whenever channel, read that go. And you go with bottom. And I don't see it. The channel of Hobam, you look choking at it, more hard for it, the body and she look. Moha. Most of the body and she Diludiaga among them, Dido. Moha is David over. Joe Moha David one, thinking of Matibu, but didn't know the Ugoma so. Who's in a midnight one? But you know, the one here, do not challenging the baby. And then was the challenging. Who's in a midnight one? Some midnight one people. Didn't go Matibu, didn't know midnight one. But didn't know, don't Matabu, never young man. Didn't know Matibu, but didn't know the midnight one was a Matibu, daughter, Papa was a pity. Damn, daughter of daughter, midnight of wow, as a show now. Look at the name, look at the material, look at Shida, no? I mean, looking at lower men, looking at lower, looking at go, Tiare, looking at go there, Tiare. Looking at the my village, didn't have the order. You know, Melody now, the Medina will be the order. I'm a young young one, didn't have the people. I mean, looking at and low. Medina did all, looking at, look. That's what I'm saying. Didn't have the name there. Low, thin, down go, Malo. Medina did all, Malo, thin go, low. And then what? These are the similar. Madi is the similar. Being Malo, Madi, low. Obina, and I'm more as Sunday. As well as no, Mr. Bruna Burina Ubeka, that the Mauha, he made a poor in the Decama, Chichimonia, King as well the Chanality. I wasn't a China than the Deco. It's still over China, but not be busy China, who easily my tongue and get you. I said, I may be up. COVID-19 cool as well. Oh, I said, look behind. Any person with the look at my Shara, away person with the look behind me. And I did not be say China move check, Bayama Tambo, Matabu. That be met with the one, say China moon, your China move. Your China move go, Tambo Tabu, say China move, Tambo Matade to it. Ludi, a subject can be physical shy. Or a bit of a subject that physical, shown and down and gone. You know, payment can be Shana physical, see how big a do Shan in a Libya. The chosen yoga can be shy, yoga can be shy. Yoga Pilapio, who really? Go. Ningas of Shanana, you know, they don't coma. You know that you're not 7 dollars of being, but do not be Mekan. I have more of that. Didn't Medina be, doesn't look in on the low, doesn't go in up, Mabio, Southern Amasa, the Southern Asa, Chitinachi, the Chitinachi, Chadina Maja, Majadina. Madonna, I only more hard made. Or be any more hard, but you know, didn't know Medina, but didn't know, didn't know, I have more hard. So, Luligo, among Chata the Lugo. Any more Chagan say, Nabashi, Moha, Mu, say, Nabashi. Tidina go, Medina go, Tide, say you. Hobby wasn't taken. J, we, see, gay, sound. Marapiani, Kuya Kedese, Kuya. Say, you must die again, and yeah.
ခက်တဲ့စိတ်တိတ်ကုစားခက်တယ်လူတယောက်တန်တရားဖြစ်ဖို့မှာတန်တရားဖြစ်နေတဲ့လူတယောက်တန်တရားမဖြစ်ပါနဲ့ပြောလို့ကိုမရတာအဲ့ဒီတန်တရားစိတ်ကောက်ကွမ်းမှရတာတန်တရားစိတ်ကလေကောင်းထဲမှာရှိနေဘယ်ချိန်နဲ့တွေ့တယ်ဒီလူကိုအကောင်းကိုမမြင်ဘူးတကယ်ချင်းကလာပြောတယ်တကယ်ချင်းသူအဲ့လိုမဟုတ်ပါဘူးဘယ်လိုပဲပြောသူရဲ့စိတ်ထဲမှာဒီဝိသိကိစ္စဆိုတဲ့စိတ်ကြီးရှိနေတော့မသိတဲ့နာကိုသိနေရင်သိတဲ့နာမသိရင်ဒီစိတ်ကရှိနေတဲ့အတွက်ဘလို့မှသူ့ကိုခွင့်လို့မရဘလို့မှလက်ခံလို့မရကြုံမှာပေါ့အဲ့ဒါကိုယ်အခက်တဲ့စိတ်တဲ့အဲ့ဒီစိတ်ကပဲပို့လဲဆိုရင်အပယ်ပို့ပြီးတယ်အပယ်ပို့တဲ့စိတ်မျိုးဘာဖြစ်လို့လဲကြည့်အောင်ဝိသိကိစ္စကဘယ်လိုဟာတန်တရားဖြစ်လဲဆိုတော့ကြည့်အောင်ယရနာသောဘာနဲ့ကံရဲ့အကျိုးနဲ့အကြောင်းဒီလာမင်းရေးလို့ဟိုဘာဖြစ်နေနော်စလုံးလေးရလာလာပါပါအရင်နေမယ်ဆိုရင်သင်တဲ့ပြောလို့ပြီးမှမဟုတ်ဘူးအဲကြောင့်စကားကိုပဲဒီကနားထောင်ပြီးပါဝိသိကိစ္စတန်တရားဖြစ်တယ်သို့မဟုတ်ကိုယ်ဖြစ်တဲ့စိတ်ကဘယ်လိုနေရာမျိုးမှာတန်တရားဖြစ်ပြီးတော့ဒီစိတ်ကိုကိုလို့မရတာလဲဆိုတော့ကြာဒီနာသုံးပါးနဲ့ကံရဲ့အကျိုးအကြောင်းပုံမှာသူကတန်တရားဖြစ်တယ်လေဒီနာသုံးပါးနဲ့ပတ်သက်တရားယုံမှာတန်ခါယုံမှာဘယ်လိုပဲပြောမယုံဘူးကိုယ်ဖြစ်တဲ့စိတ်ပေါ်တယ်ကံရဲ့အကြောင်းနဲ့အကျိုးကုသိုလ်အကုသိုလ်ဆိုတာရှိတယ်အကုသိုလ်လုပ်ရင်အကုသိုလ်ကျိုးရမယ်ကုသိုလ်လုပ်ရင်ကုသိုလ်ကျိုးရမယ်လို့ဘယ်လိုပဲပြောသူရဲ့စိတ်ထဲမှာကုသိုလ်အကုသိုလ်မရှိဘူးထင်ရင်ဘာမှမလုပ်ဘူးလုပ်ချင်တယ်အဲ့လိုကြည့်အောင်ဒီနာသုံးပါးကိုမယုံတာလည်းဘာဖြစ်လဲမက်ဖို့မရဘူးမက်ဖို့မရဘာဖြစ်လို့လဲသူသိတဲ့နာမသိဘူးမက်ဖို့ဆိုတာသိတဲ့နာလေဘာဖြစ်လို့မက်ဖို့သိတဲ့နာလဲဆိုတော့လောဘဒေါသမောဟဒီတရားတွေကရှိနေမယ်ဆိုရင်တန်ခါကင်းနေမှာမဟုတ်ဘူးသုံးဖို့လူနဲ့ပြမဖြစ်ပြီးတော့ခန္ဓာရတာဖြစ်တဲ့အတွက်အသိမကင်းနိုင်ဘူးတဲ့ဒါသိတဲ့နာဒါမှလူရမသိဘူးမသိတာဘာဖြစ်လို့လဲကျန်တာတော့မှလည်းပတ်သက်ပြီးတော့တရားရှိတယ်လေပြီးတော့ကံရဲ့အကြောင်းနဲ့အကျိုးကံရဲ့အကြောင်းနဲ့အကျိုးကိုမသိရင်တရားရှိရင်မဖြစ်တဲ့အပယ်သွားဟောပေါ့လိုက်မက်ဖို့လည်းမရဘူးအပယ်လည်းကြားစေတာသူပဲဒါကြောင့်မို့သောတာပန်တရားဖြစ်ပြီဆိုတာနဲ့ဒိဋ္ဌိနဲ့ဝိသိကိစ္စတန်းပြော့တယ်အဲ့ဆိုရင်နိဗ္ဗာန်လည်းရတယ်အပယ်လည်းမကြတော့ဘူးအဲ့ဆိုဝိသိကိစ္စတန်တရားတွေဘယ်လိုလဲတော့ပေါ့နေဒိဋ္ဌိငါလည်းပေါ့ငါ့ကိုလိမ်သွားတာငါ့ကိုညာသွားတာပြီးတော့ငါကိုယ်ဝရပါတာငါနဲ့ပတ်သက်တဲ့လူမျိုးငါနဲ့တော့ပေါင်းရင်တန်တရားဝိမှန်မသိဝင်လာတယ်အဲကြောင့်ဒီနာသုံးပါးကိုဘယ်လောက်ပဲပြောကဘာမှာဒီနာသုံးပါးမျိုးနဲ့ပို့များဒီနာသုံးပါးကိုမျိုးနဲ့ပို့အများကြီးထဲမှာကိုလည်းပါတယ်လူတွေအဲ့လိုပြောကြိုက်မှာမဟုတ်ဘူးအကြိုက်ဘူးဆိုတာလည်းတခြားမသိတော့မကြိုက်တာပါဆိုပါစို့ဥစ္စာတန်တရားရှိလားမရှိလားမေးရင်ဝိသိကိစ္စနဲ့ပတ်သက်ပြီးသူပြောလိုက်တယ်တရားတန်ခါယန္တာသုံးပါးယုံပါလေပြီးတော့ကံရဲ့အကြောင်းအကျိုးကိုယုံပါလေဟုတ်ပြီတရားတန်ခါယုံကြအောင်ခဏလေးတက်ထားလိုက်ကံရဲ့အကြောင်းအကျိုးကိုယုံတဲ့ဆိုတဲ့စကားကိုပြောတဲ့လူတွေကိုချက်မေးကြည့်ခြင်းပါတယ်ကုသိုလ်တွေကောင်းတဲ့အကျိုးပေးတယ်အကုသိုလ်တွေမကောင်းတဲ့အကျိုးပေးတယ်ဒါလူတိုင်းသိတယ်ဒါဆိုဘာလို့သိလို့သူသိဆုံးဘယ်သူမှမကောင်းတဲ့အကျိုးလိုချင်ဘူးကောင်းတဲ့အကျိုးလိုချင်တယ်ကောင်းတဲ့အကျိုးလိုချင်ကောင်းတာပဲလုပ်မှာပေါ့အဲ့ဒါအပဲကြားတဲ့အကြောင်းမရှိဘူးလေမကောင်းတဲ့အကြောင်းကိုတော့လုပ်တယ်ဒါပေမဲ့အပဲတော့မကြားချင်တကယ်ဥစဉ်သိထားတာကမကောင်းတဲ့အကြောင်းတရားတွေမကောင်းတဲ့အကျိုးကိုပြီးတဲ့ဆိုရင်မကောင်းတာလုပ်ကိုမလုပ်အောင်အဲ့ဒါဆိုဒုစရိုက်ကျိုးကိုမကျိုးတော့အောင်ဒါကျိုးလို့အဲ့လိုတကယ်တရားရှိတယ်တရားကင်းတဲ့ပုဂ္ဂိုလ်ကလေအဲ့ဒီအဖြစ်မှာကင်းတာအောက်ထိပ်ဆုံးကသောတာပန်ဖြစ်ပါသောတာပန်ဒီဘတော်မှာဒုစရိုက်ကျိုးတော့ဘာဖြစ်လို့လဲသူဒီကံရဲ့အကြောင်းအကျိုးကိုတကယ်ယုံပါအဲ့ဒါဆိုသူတကယ်ယုံတာမဟုတ်ဘူးတကယ်မယုံဘူးမြို့ဗလာယုံကြည်တာရဲ့ပြီးတော့ဆရာတော်တွေဟောလို့ယုံကြည်တယ်လို့ထင်တာရဲ့ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကိုမေးကြည့်လိုက်ကံကိုကျူးတော့နေတော့မယ်ကံကျူးတော့တဲ့မှာ
Panari Panari Nakamus and Pela, Muda was a Pinos, Bruda was a Nakapa, she knew. Muda was a Leoma. Piduno was a Piacham Bioma, Bruda was a General Bioma with Tanabla, Jimia Camio Bioma. Tamuja Vida, Muda was a Joji, this Sadi Katwa. Piduno was a Joji, so can Kayan. Bruda was a second soup. With a Tabla, Jimia Pamias and Joji. A Jomi is a jam of Putita. Who had this Adiago, Mudia pitchable. We don't go to Ludia Lavi, so that tangible. Being Ludia Gogo, Malinda Sarah the book logical. With a Jomi is a guy joining one town Jimbo. Kuba. Tabi May can never be Young to can maybe. Joe the look Yogi me to Bioni Bide. Mudawana, Piduna was a Puda was a Bioni Bide. Blue locally. How does Asia China do Mamsao? Such as Asia China do Mamsao. So was a non-enemy. I didn't book was a Sao. So Machabu in Sao Masao. It actually Magona Majonian, Loco Loco. That Magona Majon Babu Yogi, learning me that China. We see Gaza. Who's not can say? The Kata. About where Bio, this cigar, Kemian Lela, Dusraga. Lomida, Ugo Piamiba, lose like Kitty Villa, Panadi King of Game, Art dinner than a king of him. Pio, Carmidovis as a king of Game, Muda was a king of Piduna was a king of the Violin, Dio logo at time, the logo a same vida about Fiore. Mabua, the Gao Kaya Bios, Towns out of Yama, that may go on, Manashi, Towns. Mana she did not gym. Papa, a logo no one. A lot of them are living Roman, a lot of Koran, Malay load at Yaji. I have visited is a Tandia, teach of the common. Lu Tandia Pidana, Tandia a two, Tandia same of Zika a two, same of Lu Tanavia and Jabu. Care on the name of Beja, Danamo, Macon de Apu the Macon to Biba Jesuda, your Tanama. Macona lonely letter, Macon down with TVs. She had other two more than yesterday. Taking how we go be it. Call it Julie then. Lulima take a good the top one you can want. The top one you can want. They're not dead at it, but money. The little young. Oh, Dilueli, Kuti, Macon you be the Bula. Macon you be a Mabida, Ulo Ho, can you know? Can you Macon de? A Johnny, Macon to be my. That a churching people can go. Can never think beyond. Churching Peter can make candy. Churching Peter can make candy of the outdoor bill. That Bora and Vinama will be the thing, we say is a king. Bora Vinama, but they did. You come on, my John, at Boga, that she be. But they know. Say, go to the Boja, that to later. Look at Romatia, or can never do it than the as a corner low level, corner Yama, Matuba, below by Yoma, I say, on she choose a user. A corner of Yoma can, Matuba would lead Pico, and about all, with cities and the Cabo than Naomi, Borabe. Kawama can and Naomi in Yai. Tadra Titi. Tadra Didis on the other boy. Made a David and Nama, Kongaboma, the power, not a Baroma, but they would have used their body. I didn't know you don't go with Tadra Titi, through the county. Kansura Lowy, Kidam Lowy, and people, or Lowy Peter, Kulo Pinali. I'm a Kulote, ya Alongo. 2,000 humans who just a cat. Luego, among China, Chongala, Lu to the Bobani, Counter go a loaded camera, Yana, hold her and video sharing document loaded. And Magona Dala camera, I am Magona, you put your mechanic book. To Miago, Kazijin. That meant Keda, Magona Logido. To me, a video lemon cake, or canvas or can be melu, like that. When you Magona Jetta, wow, not coming. The junior and one, the belief into God, you can be everything. The other thing you did that, your arm pit. The other thing you did, your arm pit, who
coronavirus COVID-19 ဖြစ်တယ်ခန္ဓာရှိတဲ့လူဖြစ်တာဘုသူကြောင့်ဆိုမဟုတ်ဘူးဘယ်ဘာသာကိုယ်ွယ်တဲ့ကိုယ်ပဲဖြစ်တာပဲလေအဲ့ဒါဘာလို့လဲဘုသူကမဖြစ်အောင်ကာကွယ်လို့မရဘူးလားရတာပေါ့လူစုလူဝေးမလုပ်နဲ့ပြီးတော့အပြင်သွားရင်လက်ကိုပြန်လာလက်ကိုစိတ်ပြီးတော့ပြင်သွားရင် master ပြီးတော့တရားနဲ့တရား6ပေခွာနေအဲ့ဒါလိုက်နိုင်ဘာမှပြဿနာမတက်ဘူးလေအဲ့ပြဿနာတက်လာတော့သူ့မှာပြည့်လို့မရဘူးဒါကြောင့်မို့မောဟနဲ့မှဝိသေကိစ္စတန်တရားရှိတဲ့ပုံမကောင်းတာအောင်လုပ်ပြီးတော့သူများကိုအပြစ်ပုံချတတ်တယ်အဲ့ဒါသတ္တရဒိဋ္ဌိပြီးတော့ဥစ္စေတဒိဋ္ဌိဆိုတော့နောက်ဘောတော့မရှိဘူး free thinking ခါတယ် free thinking ကလည်းရှင်းတယ်နောက်ဘောတော့မရှိဘူးနောက်ဘောမရှိပါဖြစ်တယ်ကောင်းတာတော့လုံးမှာမဟုတ်ပါဘူးကောင်းတာလုံးမှာပဲဘာဖြစ်လို့လဲသူဒီပြနောက်ဘောတော့မရှိတဲ့အတွက်ဒီဘဝမှာရှိတဲ့ပစ္စည်းတွေကိုသိနေပြောတယ်မတော့မနေရဘူးအဲ့ဒါဘာဖြစ်လဲမဟုတ်တာဟုတ်တယ်အဲ့ဒါတော့ပြောတယ် enjoy yourself for life is short ပြောနေစမ်းပါလောက်စမ်းပါဘဝတော်တော်လေးရေသိပြီနောက်ဘဝမှာမရှိတာမိမသိခင်တည်းဒီပစ္စည်းမတော့ဘယ်သူတော့မှာတော့ချာလူသနာတော့အုပ်စုလို့ပေါ့အဲ့ဒါကြောင့်ဒီမျိုးတော့ဘာသာယုံကြည်တဲ့ပုဂ္ဂိုလ်ရဲ့ဘာသာယုံကြည်တဲ့ပုဂ္ဂိုလ်ဘာသာယုံကြည်တဲ့ပုဂ္ဂိုလ်မှန်ပေမဲ့လို့ကံနဲ့ပတ်သက်တဲ့တရားရှိရင်အဖြစ်တယ်ကက်တင်ရှင်ကိုရှာဖွေတယ်ဒါပေမဲ့လောက်တာသူမဟုတ်တာအောင်လုပ်တယ်ဒါပေမဲ့ဘယ်သူရှာလဲကက်တင်ရှင်ရှာတယ်ဒါလည်းပဲဗန်တရားမကောင်းတဲ့ကြိုးပေးတယ်ဆိုတာသူမယုံဘူးဘယ်သူခံပေးတာလဲဘုရားသခင်ခံပေးတယ်ပြီးတော့ဩစေတနောက်မှမရှိပါဘူး free think ဟာသမိုင်းပေါ့နောက်မှမရှိပါဘူးပြောတဲ့ပုဂ္ဂိုလ်လေဒီတိုင်းပဲသူလို့ရှိတာလုံးမှာပဲဘာဖြစ်လို့နောက်မှမရှိတာဒါပေမဲ့ဘလို့ပြောနောက်မှရှိတာမရှိတာခဏထားအောင်ဒီနေ့မဟုတ်တာလို့လည်းမနေ့ကမသိသေးရင်ကြောက်ပါလားအနည်းဆုံးအရက်တော့ပုဂ္ဂိုလ်သိတယ်ဘယ်သူမှမချိကြိုက်ပါဘူးလို့ပြောတယ်အရက်တော့လိုက်တယ်ဘာဖြစ်ပြီးတော့ခေါင်းလည်းမချိဘူးဘယ်နဲ့မှထားလိုက်ခေါင်းလည်းမချိတော့ဒါ side effect ပဲပြီးတော့ဆိုကြအကြောင်းဒီအကျိုးကိုပြီးတဲ့ဆိုယုံကြည်ထားတယ်လောက်တဲ့အတွက်ကိုခံတာဆိုတော့ဒါနဲ့ပြီးကြည့်ပါလားဒါနဲ့ပြီးတာအကြောင်းလက်ပြည့်ခြင်းအကျိုးအဲ့ဒီလက်ပြတာဒီဒီတဲ့ပုံမှာမူတည်တယ်အကြောင်းကတအားနဲ့ရင်လက်ပြသွားရင်လက်ဆက်လို့မရဘူးအကြောင်းကနည်းနည်းလေးနဲ့တယ်ဆိုရင်လက်ကနိုင်ရတော့ဖြစ်နေဒါပေမဲ့ကိုကယူရတယ်ဒါကြောင့်ဟိုတန်တရားဆိုတဲ့စကားကရှာလာမှာမဟုတ်ဘူးမောဟကဝိပဿနာပေးလိုက်တာဒီတင်းကြဖို့မသိအောင်တန်တရားရှိတယ်ဆိုမှပြတယ်ဒီတနာမသိဘူးတကယ်ကိုလောက်ကိုရတယ် good begets good bad begets bad မကောင်းတာလုပ်တဲ့ပုဂ္ဂိုလ်မကောင်းတဲ့ကြိုးရမှာပဲကောင်းတာလုပ်တဲ့ပုဂ္ဂိုလ်ကောင်းတဲ့ကြိုးရမှာဆိုတာ responsibility ကိုလုပ်ရင်ကိုဖြစ်မဲ့ကိစ္စတစ်ခုကိုလုပ်ပြီးသူများခံလို့တော့ပုံချတာဝိစီကိစ္စဒိဗ္ဗတော့မရှိဘူးကိုလုပ်ပြီးသူများကိုပုံချတာဘလို့မှဖြစ်တယ်ဗျာလူတွေဖန်တီးတဲ့ဥပဒေကိုသာလေကိုလုပ်ပြီးသူများပုံချရင်ရကောင်းရနိုင်သည်တဲ့ကံတော့မရဘူးဗျာကိုလုပ်ပြီးကိုခံတယ်ကိုလို့သူခံတော့ကျုပ်ချက်တော့ခက်တယ်ပြီးတော့ကိုလို့ပြီးတော့တော့မရှိဘူးအကျိုးမပေးဘူးဟုတ်ကုန်မဟုတ်ဘူးတကယ်လို့ကိုလို့အကျိုးမပေးဘူးဆိုရင်နိုင်ငံမှာနေတဲ့ပုံပေါ်လူဆိုင်လို့ပါလားအဖိုင်းကမှကြောက်တယ်လေလုံးပြီးအကျိုးမပေးတော့မဟုတ်ဘူးလုံးရင်အကျိုးပေးကိုပေးတယ်ဒါပေမဲ့အကျိုးပေးရတော့တတိတော့လောက်တော့စင်ကုန်နိုင်ငံကိုဆိုသေးတယ်ဘုန်းတော်ကစစ်တယ်မတော့ဘုန်းတော်ကအမှတ်မပြရစစ်တယ်တော့အမှတ်ပြတာအပြစ်လားဗျာလူရဲ့တွေးမှာပေါ့ဘယ်သူမှကျွတ်တော့မဟုတ်ဘူးလေဒါပေမဲ့အများအမြင်မှာမသိတော်ရရဲ့ပြီးတော့သူတောက်လိုက်တဲ့စိတ်နဲ့ငွေကြောင့်လူတွေဒုက္ခရောက်သွားနိုင်တဲ့ဆိုတာရဲ့အတွက်အဖြစ်နဲ့ဥပဒေထုတ်ပြန်လိုက်တယ် public area မှာစိတ်နဲ့တော့ဗျာလူဆိုစဘာမှမဟုတ်ဘူးလားကြည့်မေးကြည့်ပါပေါ့ပေါ့ဘူးဒါပေမဲ့လူတွေထိခိုက်နိုင်တဲ့အရာကိုလူတွေကမကြိုက်ခြင်းအဲ့ဒါဥပဒေထုတ်ပြန်လိုက်အဲ့ဒီဥပဒေတည်းရှိရင်စမ်းကြည့်လေပြောရင်အဲ့တော့မကောင်းတာလို့လူကနိုင်ငံတော်နေတော့ဥပဒေထုတ်တာမကောင်းဘူးမလုပ်နဲ့ကောင်းတာကိုလုပ်ဖို့ပဲဥပဒေထုတ်ပြန်တာလေမယုံစမ်းကြည့်တယ်မကောင်းဘူးဆိုတော့မဖတ်ချက်လို့ပြောပမာဏကတော့လာမလုပ်နဲ့ပမာဏကတော့လုံးနဲ့ပြောလုံးတယ်လုံးပါရင်မလုပ်ဘူးတော်တော်ခက်တဲ့လူတွေအများနိုင်ငံဥပဒေခိုင်းမှာတာဟိုအခုတင်တဲ့လူတွေမှာပါပါတယ်စိတ်နိုင်ငံသားတွေစမ်းကြည့်မကောင်းတဲ့အကြောင်းတစ်ခုကမကောင်းတဲ့ကြိုးပေးလားမပေးလားသိချင်အခု
ဆိုပါစို့ဈေးသွားလို့ရတဲ့လူရှိတယ်ဈေးသွားလို့မရတဲ့လူရှိတယ်ပြီးတော့သွားလို့ရတဲ့လူရှိတယ်သွားလို့မရတဲ့လူရှိတယ်လုံးလို့မရတဲ့လူရှိတယ်မလုံးလို့မရတဲ့လူရှိတယ်မလုံးပါနဲ့ဆိုတာကိုဆက်လို့ကြည့်ကံပဲအကြောင်းကလုံးတာအဖန်ကံကအကျိုးစัจကြည့်လေဒါပေမဲ့လူတွေကတန်တရားမဟုတ်တာကြတော့ရှိတယ်ဟုတ်တယ်ကြတော့မရှိဘူးသာသနာကြီးသွားတဲ့ပုံကိုယ်တွေကကိုလုံးရင်ကိုခမ်းလို့ဆိုတော့ယုံကြည်ရင်ဝိသိကိစ္စရှိတယ်ကိုလုံးရင်ကိုခမ်းမဲ့ဆိုတာမယုံကြည်ရင်ဝိသိကိစ္စရှိတယ်လောက်ချင်တာတော့တယ်ဒါပေမဲ့လူတွေကကံကိုမကြောက်ဘူးလူကိုကြောက်တယ်အဲ့ဒါလူကြောက်တယ်လူတွေပြောတဲ့စကားကနားထောင်တယ်ကံပြောတဲ့စကားနားထောင်ဘူးအဲ့ဒါဉာဏ်နာပိတ်ဉာဏ်နာဘယ်လိုပိတ်တာလဲမောဟအဲ့ဒါအဝိဇ္ဇာအဝိဇ္ဇာအမှန်သိတာမှန်တယ်လေဝိသိကိစ္စအတကယ်ကလူတွေကအမှန်သိရင်အမှားမလုပ်ဘူးလေအမှန်မသိတော့အမှားလုပ်တာပေါ့အဲကြောင့်ဝိသိကိစ္စမလုပ်အဲ့တော့တန်တရားလို့ပြောတော့တယ်နောက်ဆိုရင်ဦးဇင်းတို့ဖျက်တရားတန်တိုင်းတော့တကယ်ယုံကြည်သလားမေးရင်ဘယ်လိုဖြစ်လဲသိကျင်တယ်အဲ့ဒါ online သင်တာမဟုတ်ဘူးသူတို့ပြောလိုက်မယ်ဒီတော့တကယ်ယုံကြည်ပါတယ်ဟုတ်ပြီပုံယုံလားဂုံယုံလားမေးကြည့်ပါပမာတွေနားလည်ဖို့ဖျက်တရားတန်တိုင်းတော့နဲ့ပတ်သက်ပေါ့နော်ကိုယ်ွယ်စည်းကပူဇော်တဲ့အခါမှာဘယ်လိုစိတ်ထားမျိုးနဲ့ကိုယ်ွယ်စည်းကပူဇော်မှာကုသိုလ်ရတယ်လေပြီးတော့အမှန်ဖြစ်တယ်လေတော့ဝိသိကိစ္စကင်းတယ်ဆိုတာကိုသိဖို့လိုတယ်ကြည့်အောင်ဒါတိကကြောတက်ဖို့လည်းသိတယ်ယတနာသုံးပါးကိုယုံကြည်တဲ့ပုဂ္ဂိုလ်တွေဟာတဲ့ကင်းရမယ့်ရာကြည့်တယ်နေရာလာပါကိုလာအာစာလေးကိုနော်ဘုရားဆိုတာကြောက်လို့လာပါကလူချင်းလို့ကိုလာကမျိုးရိုးသင်ဆက်တော့တာပြီးတော့အာသရကတစ်ကျင့်ကြည့်အောင်ကိုစီဝိသေကိစ္စမရှိပါဘူးလို့ထင်တဲ့ပုံကိုယ်တွေကိုဝိဓမာန်မှာပါတဲ့ဝိသေကိစ္စကနေတော့ရှိမရှိတိကျအောင်ထုတ်ရတယ်ကြည့်အောင်ဘုရားတရားတရားသနာရနာသုံးပါးကိုတချို့ကိုးကွယ်ဘာဖြစ်လို့ကြောက်လို့အန္တရာယ်ရကြမှာဆိုလို့အမလီဂုံတော်ပွားလိုက်ရတာဂုံတော်ပွားတဲ့အန္တရာယ်ကင်းဖို့တွေ့မှာမဟုတ်ဘူးသူကဂုံတော်ပွားတဲ့အခါမှာအရဟံဣရိဒကင်းစတဲ့ဘုံတော်မြတ်စွာဘုရားပြင်ပအန္တရာယ်ကရှောင်လို့ရတယ်အတွင်းမှာရှိနေတဲ့ကိလေသာဆိုတဲ့အန္တရာယ်ကရှောင်မလွယ်ဘူးရှောင်လို့မရဘူးဘာလို့လဲသိရတာအဲ့ဒါဒုက္ခရောက်မှကြောက်လို့တရားတရားတန်ခိုင်တော့သုံးပါပို့ရတဲ့ပုဂ္ဂိုလ်ရှိတယ်ကြုံမှုမှာပေါ့ရေရခြေတာလေဖျားဆိုတဲ့ရေရခြေဖို့မဟုတ်ဘူးပမာရီလီဘုရားဘာသာပို့ဝဲနေတာလားဟိန္ဒူဝါဒကို promotion လုပ်နေတာလားဥတီကိုမကွယ်ဘူးအဲ့ဒါဝိသိကိစ္စတလုံးကနဲ့လိုချင်တဲ့ပုံကိုယ်တွေအမျိုးမျိုးဆိုပါစို့ဒီမှာကြည့်ဆင်းရဲမှာကြောက်တယ်အခုတော့ချမ်းသာပြီလို့လားဆင်းရဲမှာကြောက်နေတာဘာသာရေးကိုစီးပွားဆက်ဆံပို့ပေါ်နေတာဆင်းရဲမှာကြောက်စီးပွားတော့လားခန္ဓာမရှိအောင်နောက်ထပ်အိုနန္တိမရအောင်တော့ဘုရားတရားနဲ့တော့ပို့ဝဲတာဝိသိကိစ္စဆိုတာအပယ်ကိုချပေးနိုင်တယ်ပြီးတော့နိဗ္ဗာန်ကိုတားပေးတယ်အပယ်ကိုမချအောင်နိဗ္ဗာန်ရောက်အောင်ဆိုတာယတနာတော့ပို့ဝဲတာဆင်းရဲမှာကြောက်လို့ယတနာတော့ပို့ဝဲတာမဟုတ်ဘူးအဲကြောင့်ဘုရားရှိတဲ့သွားတဲ့ပုဂ္ဂိုလ်တွေသေမှာကြောက်လို့အိမ်ကမိမတွေကရေရခြေပေးတာတွေဘုရားရှိခိုးပေးတာတွေပရိသေပေးတာတွေမေတ္တာပို့ပေးတာတွေကအဲ့ဒါဘုရားကြောက်လို့ဒါယတနာတော့တကယ်ကိုယ်ကိုယ်လို့မဟုတ်ဘူးအဲ့ဒါမှရှိတယ်ဝိသိကိစ္စပြီးတော့လာမလိုချင်လို့ဇာတုတဲ့ခြင်းတယ်ပြီးတော့ချမ်းသာခြင်းတယ်ကြုံမှုမှာကိုယ်ကိုယ်ဒါနလုပ်တယ်တရားတရားတန်ခါတော့မှအတန်ခါတူတယ်လေဒါနလုပ်တယ်အဲ့ဒါလို့နောက်ကချမ်းသာခြင်းလာမလိုချင်လို့တကယ်လို့သာကိုယ့်ရဲ့စိတ်ထဲမှာပေါ့နော်ဒါနလုပ်လို့မချမ်းသာဘူးလို့သာသိတာနဲ့အဲ့ဒီဒါနလုပ်မှာပေါ့ဒါနဘာကြောင့်လုပ်တယ်ဆိုတာမသိဒါနတကယ်ကဥစ္စာတော့တင်ထဲမှာပါလို့လားလောဘကိုအနံ့ယူဖို့အတွက်လောဘနေမှာအစားထုတ်ပါတဲ့ဒါနလောဘရှိနေလို့ဒါနလုပ်တာချ
ချမ်းသာခြင်းလို့ဒါနလုပ်တာမဟုတ်လာပါလိမ့်မယ်လို့ဒါနခံရမယ်ဘာသာရေးလားလူမှုရေးလားစီးပွားရေးလားသိလိမ့်မယ်ဗျလူချင်းလည်းပဲလူတွေကပိုးွယ်တတ်ပါတယ်။အော်ဘုရားကိုရှိဖို့တာစိတ်ဆင်းရဲနေလို့လေ။သူစိတ်ချမ်းသာနေကတ်ကိုမကတ်ဘူး။ဒါကြောင့်မလူတွေကလေဆင်းရဲနေရင်ဘုရားလာမှာငဘုန်းနဲ့စာသိလောက်တာ။ပရိစိတ်လို့စိတ်ဒိဋ္ဌံဝင်လို့ဝင်ထင်မြတ်ပေါ့ကြီးဘုရားရှင်ပြောတော့။အော်ဥစ္စာတော့ဘုရားလေသူတို့လုပ်ပုံနဲ့ boss တတိယအောင်ဖြစ်နေတယ်။ဒီမကြည့်ကြောက်တယ်ဆိုတော့ပါအာနာရှင်လို့ထင်တယ်။ဘုရားကြောက်စရာလို့တရားကြောက်စရာလို့တန်ခါကြောက်စရာလို့ဒါနဲ့ဘုရားခန့်တာရတော့ကြောက်လို့ကိုယ်ဝယ်တယ်ပို့ရှိတယ်ပြီးတော့လာမှလူချင်းလို့ကိုယ်ဝယ်ပို့ရှိတယ်ကုလမျိုးဆက်အမေကကိုယ်ဝယ်လို့ကိုယ်ဝယ်တာအဖေကကိုယ်ဝယ်လို့ကိုယ်ဝယ်တာမျိုးဆက်ဆက်ဒါလည်းပဲဥဒ္ဒမစစ်ဘူးနော်ဥဒ္ဒမဖြစ်မှုဖြစ်တယ်မစစ်တယ်ပြီးတော့အာသရအချင်းလူနေရမလို့လူမနေ့အဲ့ရတာဖျက်ရှိကိုလေးတောင်းလို့ရှိကိုလိုက်တယ်ညအဲ့ရအောင်ဖျက်ရှိကိုလေးပြောင်းလို့ရှိကိုလိုက်တယ်ဘာကြောင့်ရှိကိုဆိုတော့မသိဘူးလုံးတင်တာလောက်တယ်ဆိုတော့တည်တယ်လို့ဒီမှာလောက်တာတန်ဖိုးရှိတယ်မသိတဲ့လောက်တဲ့အရာတော့တန်ဖိုးမရှိဘူးတော့ဘာပေါ့ဒါဆိုရင်ဒီတော့မလောက်ရတော့လားမဆိုးလို့ဘူးလေဖြစ်တာနဲ့စစ်တာတန်ဖိုးကြီးဆုံးဒါပေမဲ့မစစ်ပေမဲ့ဖြစ်လည်းပဲတန်ဖိုးကရှိတာပါပဲစစ်ရင်100ဖြစ်ရင်50ဆိုတော့မဆိုးပြောအောင်ပါပေါ့လေအဲ့ဒါကိုပြန်ပြီးကြည့်ငါတို့ဒီဖျက်တရားတန်ရင်တော့ဘာကိုတကယ်ယုံတာလားတော့မတန်တရားရှိနေတော့လားလို့ပြီးရင်ဒီထက်မှစစ်ကြည့်ရတယ်ဖျက်တရားခြေတော့လားဘေးနဲ့မေးတော့လားလုံးအမျိုးကြည့်လိုက်ငါမှမိဘရဲ့မျိုးစင်မျိုးကလာကိုးွယ်တာလားမျိုးကလာကိုးွယ်ရင်ကိုလားတော့မဟုတ်တကယ်ချင်းပေါင်းတဲ့တွေလုတ်တဲ့ငါလိုက်လုတ်နေတာလားဒါအာစာပါပြီးတော့လာပါငါလူချင်းလို့ကိုးကွက်တာလားဘယ်ကကြောက်လို့ကိုးကွက်တာလားဘယ်ကလာပါကိုလာအာစာရဆိုတဲ့အချက်၄ချက်နဲ့ကိုးကွက်ဒီပုဂ္ဂိုလ်ဒီဗုဒ္ဓဘာသာစစ်စစ်မဟုတ်ဘူးအဲ့ဒါဗုဒ္ဓဘာသာတော့ဖြစ်တယ်အဲ့ဒီပုဂ္ဂိုလ်တွေကသူများဘာသာနဲ့ရှင်းပြီးတော့ပြောလာတဲ့အခါမှာပြောစရာစကားမရှိဘူးပြောတဲ့ကဘာဖြစ်နေလဲသိတဲ့နာမသိတာတော့မသိတဲ့နာကိုသိနေတော့အဲ့ဒါကိုပြန်ကြည့်ငါတို့ဒီဗုဒ္ဓဘာသာစစ်ခဲ့လားတော့ဗုဒ္ဓဘာသာဖြစ်ရုံနဲ့လားအဲ့ဒါဆိုတော့ဒီမှာစတင်ကြတဲ့ကပြောခဲ့တယ်ဒီမှာသင်တဲ့ပုဂ္ဂိုလ်တယောက်ဒီပရမတ်တရားကိုသိလာသိသွားပြီစိတ်စတဲ့ရောက်နေမယ်ဒါပေမဲ့အကုန်လုံးအတိအကျမသိသေးဘူးအခုစိတ်ကိုတင်နေတယ်နှစ်ဗုဒ္ဓဝါဒအကြောင်းကိုတိကျကျနားလည်လာစေရမယ်။သုံးကုသိုလ်အကုသိုလ်သိပြီးကိုယ်ဘဝကိုကိုယ်တိုင်သုံးချနိုင်လိမ့်မယ်ပြောခဲ့တယ်။လေးခန္ဓာဉာဏ်ရောက်တရားကျင့်တဲ့အခါမှာသိလွယ်ကူတယ်။ငါမက်ဖို့နိဗ္ဗာန်ကိုမြင်မြင်တော့ရောက်နိုင်တယ်ဆိုတဲ့အချက်၅ချက်ပြောခဲ့ပါတယ်။ဟုတ်ပြီနော်။အခုကြည့်လိုက်။တရားတရားသံဃာယမနာသုံးပါးကိုယ်ဝင်နေတာဟာမျိုးဖလာလားသို့မဟုတ်လူချင်းတဲ့အရာတစ်ခုကိုရှိနေလို့လားသို့မဟုတ်ကြောက်တဲ့စိတ်ရှိနေလို့လားသို့မဟုတ်အကျဉ်းဖြစ်နေလို့လားသိကြည့်ပါတချို့ဖရားကိုနေတိုင်းရှိခိုးတယ်ဘာကြောင့်ရှိခိုးမှမသိဘူးတချို့နေတိုင်းဆုံးတော့တယ်ဘာကြောင့်တင်မှမသိဘူးလူကကြီးနေပြီအတိကကြီးလာတဲ့အတွက်ကလေးတရားကိုဖရားကိုဆုံးတော့တင်ခဲ့နေနိုင်အမေခန့်လို့လုပ်တဲ့အဆင့်တော့မရှိတယ်အဲ့ဒီပုံပေါ်ကရင်းတော့မှနဲ့ကန်နဲ့ကြောက်ကျူးကိုတကယ်မယုံတဲ့တွေဝိသိကိစ္စမကင်းဘူးဝိသိကိစ္စမကင်းအန်တရတဲ့နေရတယ်မဲ့ပုံမရတဲ့နေအပက်ကြားသွားနိုင်တယ်အပက်ကြားကိုကြားလို့ပြောတာနော်ဘယ်သူနဲ့တော့ပေါ့မှကြားတယ်ငါနဲ့တော့ပေါ့မှကြားတယ်ဟုတ်ပြီနော်အဲ့ဆိုမောမှုစိတ်နှစ်ပါးထဲမှာနံပါတ်1ဝိသိကိစ္စဦးစားရခက်တဲ့စိတ်တရားဖြစ်တဲ့စိတ်အပက်ကိုပို့တတ်တယ်ပြီးတော့နိဗ္ဗာန်ကပိတ်တတ်တယ်။အော်မောကိုပြန်ကြည့်ပါ။ကိုပြန်မေးပါ။အဲတော့ဒီနေ့ကစပြီးတော့ငါတို့လုပ်နေတဲ့အလုပ်တွေတရားဖူးတာတရားထိုင်တာအားတဲ့အရာတွေနဲ့လုပ်တဲ့ပုံကိုကြည့်ပါ။ဗမာတွေလေတရားတန်ခိုင်တော့ယုံကြည်တဲ့ပုံမှာဘလို့များယုံကြည်တော့မသိဘူး။ဘုရားတော်မှာကြောစင်တုစံမတင်ရဘူး။ဘုရားအမဲစံမတင်ရဘူး။ပြီးတော့ဘုရားထွင်ဘာသားနဲ့မှာချမ်းဖန်သူတို့မို့လို့
ပြီးလာသေးတယ်ဘုရားတော်မှာတကူကြီးဖေတာဘုသူပြောလိုက်တာတော့ဘုရားလည်းပြောတယ်တပ္ပေဘုရားသမတမတပ္ပေဘုရားမဟိတိခါတဲ့ဝင်သွားတဲ့ဘုရားအားလုံးရဲ့ပြီးတော့နောက်ထပ်ပွင့်တဲ့ဘုရားအားလုံးရဲ့ဘုရားကဘုရားလည်းပဲတူတယ်ဘုရားတော့တကူကြီးတာကြီးပဲဒါဆိုရှင်ဘုရားသုတ္တပြည်တဲ့ဘုရားမရှိဘူးလားဘုရားအားလုံးသုတ္တပြည်တာပဲပါကွာဆိုကိုယ့်ရဲ့ activity ပေါ်ပြီးတယ်ဘာဖြစ်လို့ activity ကွာမှလဲဆိုပါတော့စကြအောင်ရှိတယ်ဘုရားရှိတယ်မှာရှိတယ်ဘုရားမှာမဟာဝိဇ္ဇာရှိတယ်မဟာဝိဇ္ဇာဘယ်လိုဒီကပွားများမေးကြည့်လိုက်ပါရှိတယ်ဘုရားဒီကပွားများဘာဖြစ်လို့လဲတဲ့ impression ပဲအထင်ကြီးစရာရှိရင်စိတ်ကလိုပါတယ်အဲ့ဒါဆန္ဒဒီကြီးခေါ်တယ်အဲ့ဒီနေရာမှာလုပ်ရင်ပိုအောင်လို့ပြောတယ်လေဘာဖြစ်လို့ဆန္ဒကဒီလိုတက်နေလို့ဆန္ဒဒီလိုတက်ရင်ဝိရိယကရွေးချယ်ခံကြည့်ပါလားရွှေကုန်းနဲ့မှာမပြောဘူးလို့အဓိကတော့မှာရွှေကုန်းတော့မှာဆန္ဒကခေါင်းထဲမှာဘယ်လိုရှိอ่ะရွှေကုန်းရှိတယ်အဲ့ဆိုရင်ဆန္ဒကရွှေကုန်းရှိတယ်ဆိုတော့ဝိရိယနဲ့ရွှေကုန်းကမှာပါတယ်စိတ်ကလည်းပဲရွှေကုန်းမှာရှိတယ်ပြီးရင်အတိကလည်းရွှေကုန်းအတိတယ်ဆိုတော့တော့ပိုဆွမ်းသွားတာတကယ်ကနေရာဆွမ်းတာမဟုတ်ဘူးနေရာကိုအထင်ကြီးတဲ့ဆန္ဒကဆွမ်းသွားတာအဲ့ဆိုဘာလို့ရလဲဆိုလူတွေရဲ့ cycle ပေါ့နော်လူတွေကို cycle ထပ်ပြီးတယ်နောက်မှမထင်ရှားတဲ့ဖျားများဖြစ်ခဲ့မဲ့ဆိုရင်ခုမှမရှိဘူးလေအဲ့ဒါကစူတောင်းပြီးဖျားထပ်ပြီးတယ်ဖျားနဲ့စူတောင်းပြီးတာလေဆက်ကြည့်ပုံမျိုးဒါပေမဲ့စူတောင်းပြီးဖျားမှာဖူးတာကျန်တဲ့ဖျားတွေလို့ကြည့်သွားတာမင်းမရှိနေရှိလို့ဖျားပုံမှာဖျားလိုက်လူမပြည့်ဘူးရှင်စောဖို့လူပြည့်တယ်နေလာလူပြည့်တယ်ပြီးတော့ဓမ္မစရိလူပြည့်တယ်ဘိုးဘိုးအောင်ဘုံမင်းအောင်လူပြည့်တယ်ပြီးတော့ဗရမယရှင်လူပြည့်တယ်ဖျားကြီးတော့ညာနိုင်อยู่မပေါ်ဘူးသူတို့စိတ်ထဲမှာရှိတဲ့နေရာသွားတယ်အဲ့တော့သူကဒိဋ္ဌံအောင်တယ်စန္ဒပြည့်တယ်အောင်မှာပေါ့ပြည့်မှာပေါ့အဲ့ဒါအဓိပတိပဲဗျာအဲ့ဒါကြောင့်ဘုရားဘာသာဉာဏ်ကြီးတဲ့ပုဂ္ဂိုလ်တယောက်ကဘယ်ဘုရားမဲ့ဆိုတကိုးရှိတယ်ဆိုတာယုံကြည်ထားရင်ဘယ်လိုပဲရှိကိုအဓိပတိတက်ဘာလို့အဓိပတိတက်လဲဝိသေကိစ္စနာတရားမရှိဘူးအဲ့ဆိုကိုယ်စိတ်ထဲမှာရှိတဲ့ဘုရားရှိတဲ့ကောင်ကတကိုးကြည့်တယ်မာဝိသေတကိုးမကြည့်လို့ဒီတန်တရားဝင်နိုင်ရှိတဲ့ကောင်ပဲပါပါတရားကြောင့်မဟုတ်ဘူးကိုကြအဲ့တော့ကဘာမှာဘုရားဘယ်သူမှမဖူးပဲနဲ့လည်းပဲချမ်းသာတဲ့ပုဂ္ဂိုလ်ရှိနေတာပဲအောင်မြင်ခဲ့တာပဲလေဒီကအဓိပတိပဲအဲ့ဒါလို့ဘုရားဘာဖြစ်လို့ရှိခိုးတာလဲလွယ်လွယ်လေးကြည့်အပယ်မကြောက်အောင်ချမ်းသာမှုကိုအပယ်မကြောက်ရင်ဒီဘက်ကပါလေဝိသေကိစ္စတတ်ဖို့ပဲဝိသေကိစ္စဦးဇင်းတို့ဒုက္ခတိတ်ပေးတာဘုဒ္ဓဇံမလောက်ခံဘူးအာဟုဇံလောက်ခံတယ်ဒါကြောင့်ဘုရားဆုံးတော့ခံဘူးတီဗီကြတော့ကြီးခိုင်းတယ်တရားဆုံးထိုင်ခံဘူးတရားထိုင်အခုတီဗီကလေအခုချိန်ကိုပို့ဆိုးသေးတယ် quarantine ကလာပြီးတော့ stream ကလာအဲ့ဒီဘက်မှာတော့အရင်ကတော့မလေးအပြင်သွားနေရတော့ငါမအားလို့အိမ်မှာမကတ်လို့တရားမထိုင်ဘူးတဲ့ကြီးကျယ်တာကြီးတယ်သူကလေးတန်းကြည့်အပယ်သွားမယ်လို့လေတန်တဲ့ရှိတာအခုအိမ်မှာနေတော့လေပြေးလို့ထိုင်တော့မထိုင်ဘူးတီဗီဖွင့်နေပြီးတော့အခုဆိုရင်ကိုရီးယားကအချိန်နဲ့တရုတ်ကအချိန်ပြီးတော့ကလာကအချိန်ပြီးရင်ဖိလစ်ပင်းကအချိန်အဲ့ဒီအချိန်တော့တိုက်လို့တဲ့ပြီးတော့မှတင်တာပြီးတော့မှတင်တာမရှိပြန်ဘူးလို့အဲ့ဒါလိုရမှာတဲ့လို့မရဘူးပဲနေတယ်ကျင်းနေမှာကန်ချီထူရတူတွေကဒီကမှာစန္ဒပဲစန္ဒကရှင်တဲတဲမှာထိုင်အဲ့ကြောင့်မို့ရဟန္တာဖြစ်တယ်ဆိုတာဘုရားမှာတရားထိုင်လို့ရဟန္တာဖြစ်တာမဟုတ်ဘူးဘုရားကိုနှုံးကားလက်ထည့်ပြီးတော့တစ်ပြောင်းမှထိုင်တရားဖြစ်တာရဟန္တာဖြစ်တာဘုရားနှုံးကားလက်ထည့်ပြီးတော့တိုးထဲမှာတရားထိုင်လို့ရဟန္တာဖြစ်တာအခုဘုရားရှင်မှာတော့ထိုင်လို့ရဟန္တာဖြစ်တယ်ရှားကြမဟုတ်ဘူးဗတိကြွနဲ့စိတ်သူ့ရဲ့စိတ်ထဲမှာတော့စိတ်ဘောစင်ပြေဖို့ရာထုတက်ဖို့ကြည့်စိတ်ဘောစင်ပြေဖို့ရာထုတက်ဖို့လာပါကိုရကြကိုမိမှာဒုက္ခမှာဆိုလို့ဘယ်ဗမာနိုင်ငံမှာဘယ်သိများတယ်ဆိုတခြားမကြည့်နဲ့သာသမီတွေ10တန်းဖြေတော့မယ်ဆိုရင်လောက်ပြီးတန်တော့ကနေပြီးတော့တောက်စရီသွားတာရှိတယ်တောက်စရီရှိတယ်လေနာမည်ကြည့်တဲ့ဘုရားရှိတယ်အော်ဘိုးရကျန်းချင်မိုက်ဘွယ်ဘယ်မှာဖြစ်ဘယ်လိုလုပ်လဲမသိဘူးဟောပါရွှေသိန်းတော်ဆိုတာရှိတယ်အဲ့ရွှေသိန်းတော်ဘုရားသိဆွမ်းနေတယ်တိတ်ကဘုရားဆွမ်းတာမဟုတ်ဘူးကိုယ်စိတ်ကဆွမ်းတာဘုရားဆွမ်းရင်
Ủa mấy bạn cái hàng là đẹp bây giờ không về cái hàng dùng bây giờ đi cái hàng cái này đâu nhỉ ông mình làm về tu ta đi sẽ là cha mà số mà số con luôn nhà mà số nhà ngon thì nó cao xí qua suy đi nào qua cái qua bị đâu bị qua lý do gì đó qua cái này số gì sao cái đó bồ đào bà chỉ bồ đào là đâu để bồ đào ấy giờ đi luôn với gì sao xí đó tôi một điểm thì mất đại rồi cái ba mà đi xin với tiền cái ba bây giờ đi ăn là tôi mà mình dùng này cái dùng này đó là cái gì chú ra nhà để số đấy ô cô bị chú ra đấy chỉ bây giờ là mình dùng cái này cái dùng đó chắc là về cái đây là dùng mà chú ra đấy số phải lúc để chú ra cái lúc ở đây cái lý do cái xin đó một số cái lý do lúc đó là mua chỉ được phải trả lại lúc đó là mua chỉ phải mình trả ô đó là cái này là nó mà cô là xin đi après mình chẳng cô là chẳng mà cô là một chẳng là chỉ nó này mà chỉ được chẳng là này không mà lại cái này làไม่ใช่ဘူးကဲယုံလည်းပဲချမ်းသာပါပဲဒါပေမဲ့ကဲယုံလည်းမရဘူးကိလေသာတွေအပယ်ချပေးတဲ့ဆိုချက်ကံကိုယုံဖို့လည်းလုပ်တယ်အဲ့ဒါကံကကာယကံဝစီကံနောက်ကံပြီးတော့ကုသိုလ်ကံအကုသိုလ်ကံရှိတယ်အဲ့ဒီကံကိုကိုယ်ကယုံတယ်ဆိုတော့ဘာမှမသိတဲ့နာမကောင်းတယ်ကြည့်ဘုရားကြောက်နေတာပါကြောက်တော့ကြောက်လို့အဲ့ဒါစောင်းကြည့်ခါလေးဆိုရင်တွေ့တယ်စတဲ့ဒီလိုမဲ့ဆိုတဲ့ချိန်ဘာလို့လဲဆိုတော့သားကတင်ချဖြစ်နေတဲ့အချက်အမေကဒီကနေဒါရဏပြည့်ရုပ်လို့ရောပဋ္ဌာန်းရုပ်လို့ရောတင်ချတဲ့ဘယ်နဲ့ပါဆန်းလို့တော့အေလူစီတွေဟေလွေးတဲ့တန်တဲ့တာတာဟိုတင်းနေသုံးနေတော့မှာလေဘာမှမဆန်းလူချင်းဘုရားပေါ်ဒါပြီးသွားရင်နောက်ထပ်ရတုလို့ချင်းတို့ဘိုးတော်ကဲရတာနဲ့ဘောတော်ကဲရတာနဲ့ဒီရေရချေရတာနဲ့ဒါကြတော့လာပါတရားရှိလို့ရှိကိုရဲ့အမေရှိကိုရဲ့ပြေချင်ဝင်ဗုဒ္ဓဘာသာအာနဲလာရှာကြမဟုတ်မယုတ်ဖလာတဲ့ပို့ဝင်တယ်လို့မိဘတွေကိုယ်တိုင်ကအာဘုဒ္ဓလည်းပတ်သက်မရှင်းတတ်တော့လေသာသမီအကိုမိခွန်းတွေညာလာသူတို့တန်တရားညာလာပြီသိပ္ပံပညာအောင်မြင်တဲ့တွေကလက်ပြပြလိုက်တယ်ဘုဒ္ဓဝါဒရဲ့အောင်မြင်တဲ့လက်ပြမပြနိုင်ဘူးဆိုရင်သူတို့ကတန်တရားဝင်လာတယ်ဘုဒ္ဓဝါဒတော့လက်ပြပြနေဘုဒ္ဓဝါဒပဲရှိတယ်လေသိပ္ပံပညာကိုမနေ့ကမှသင်တဲ့ပုဂ္ဂိုလ်တွေကြီးကြီးချင်တယ်သိပ္ပံပညာရဲ့ဖခင်ဖြစ်တဲ့အိုင်စတိုင်းသိပ္ပံပညာရဲ့လိုအပ်ချက်အလုံးကိုဘုရားဝါဒကအဖြေရှင်းပေးနိုင်တယ်တခြားမကြည့်နဲ့ရုပ်ကိုဦးဇင်းပြောတဲ့အခါမှာဆိုပါစို့မြန်အမြန်ဆုံးကြည့်ပါစေနာမစက္ကန့်လို့ရှိတယ်အဲ့မြန်အဲ့ဒီလိုမြန်တာတစ်ကိုရုပ်ရဲ့ဖြစ်ပျက်ကိုမြင်နေဆိုတာသိပ္ပံဉာဏ်ရှင်ပေါ်ပြီးနားတော့ပြောနေတယ်ရုပ်ကမျက်စိတစ်မိနစ်မှာကတိနာတာနာကကတိသသိဒါပေမဲ့သိပ္ပံဉာဏ်ရှင်တွေတွေ့ရှိထားတဲ့အရာအလုံးဒီဗုဒ္ဓဝါဒရဲ့တရားနဲ့နှိမ့်လိုက်တဲ့အခါမှာသူတို့ကကျင့်ခဲ့တယ်ဒါပေမဲ့ဗုဒ္ဓဝါဒမှာရှိနေတဲ့အရာအလုံးသိပ္ပံရှာလို့မတွေ့သေးဘူးသူတို့တွေ့ရခုဆိုအနုမျိုးရှိနေတယ်ပရမဏုမျိုးတို့ပရိုတန်မျိုးတို့တိစားတွေမျိုးတို့မသိသေးဘူး။ဘာပြောမှမသိဘူး။ရုပ်ပိုင်းညာသိမှာပါ။ဒီခန္ဓာကိုယ်ကိုဘယ်လိုတိဆောက်တာသိတာခုတည်းမသိသေးဘူး။အဲ့မှာဘုရားဝါဒပြောတာအထက်ကလတိတိစူပေါင်းတော့ဒီရုပ်တွေကိုဖြစ်တယ်ဆိုတော့အကောင်းပြောတာ။သိပ္ပံမြင်တော့နေကမှမူရ။ဘုရားက BC6 ဆိုတယ်ပြောတာ။အဲ့ဒါသူတို့ခင်မိတယ်ဆိုတာချက်ဘုရားကိုခင်မိခဲ့တယ်။အဲ့မှာတကယ်အသိဉာဏ်ပြည့်တဲ့ပုဂ္ဂိုလ်တွေကဘုရားကိုလက်ခံသွားတယ်။ဟောသူတို့ပြောတဲ့စကား ABCD လေးသင်ပြီးတော့ဒီနေ့တော့သင်တဲ့ပုဂ္ဂိုလ်ကတရားတရားသင်နိုင်တော့လူကြီးကိုကင်းနဲ့လာတယ်တခြားကြောင့်မဟုတ်ဘူးခုနမြို့ကလာပိုးွယ်တဲ့အတွက်အဲ့ဒီအမေအဲ့ဒီအဖေတွေကိုယ်တိုင်ကဒီမကြည့်ဘုရားဝါဒမှာရှိနေတဲ့ဉာဏ်ပိုင်းဆိုင်ရာပွင့်လင်းမြင်သာစွာတွေးခေါ်နိုင်တဲ့အဘိဓမ္မာနဲ့ပတ်သက်ပြီးသင်ကြားမှုမရှိဘူးအဲ့ဒါဘာဖြစ်လဲသူမသိတဲ့ဟာအလုံးပုံသွားမိတကယ်သွားမိတဲ့ကောင်ပုံနေလည်းဖြစ်နိုင်သွားတယ်အဲ့ဒါကိုတောင်ကိုယူရတယ်သဘောပေါက်ဘူးနော်အဲ့ဒါဘုရားလာပါကုလအာသာကြောက်လို့ပဲဖြစ်ဖြစ်လူချင်းပဲဖြစ်ဖြစ်မိယုကလာပဲဖြစ်ဖြစ်
သုံးဖို့အချင်းဖြစ်လို့ဖြစ်ဖြစ်တဲ့ဘုရားတရားသံဃာနာသုံးပါးကိုကိုယ်ဝေဒစိကတာပြီးတော့လူဒဏပေကတာပြီးတော့သီလစောင့်ကြည်တာတရားထိုင်တာအလုံးဒီဝိသေကိစ္စဥစီပါတယ်အဲ့ဒါပဲကတော့ကိုလွယ်ဘူးသီလို့လောက်တာဖြစ်ပါစေအဲ့ဒါမှဝိဇ္ဇာခေါ်တယ်မသိတဲ့လို့ရင်အဝိဇ္ဇာလူရဲ့ရတယ်ပြိဿမကြတော့ကျွမ်းကျင်တယ်ပေါ့နေတာဝိဇ္ဇာသင်္ခါရဝိညာဉ်နဲ့တာရခတာဝိညာဉ်မသိဒါကြတော့ရတယ်ဘာပြောမှမသိဘူးဘယ်မှာသိရတယ်လားဘုရားတရားအလုံးနားလေအလုံးကြတော့နော်ဝိစီကိစ္စဒါဆိုရင်ငါတို့မှရှိလားမရှိလားမေးကြည့်ပါအခုသင်္ကတက်တဲ့လူတော်တော်များများ60ရာခိုင်နှုန်းတော့ဝိစီကိစ္စရှိတယ်အာနာလို့ပြော60ရာခိုင်နှုန်းဆိုတာဘာလို့ဆိုပြောလို့ဆိုတော့95ရာခိုင်နှုန်းဝိစီကိစ္စရှိတယ်ဘုရားကိုယဉ်ထဲမှာထည့်ပြီးတော့မှန်ကန်တဲ့အသည့်နဲ့ကောင်းမွန်စွာလုပ်တဲ့လူဟာ5% လောက်ရှိတယ်ဒါနာမည်ကြီးတယ်ဆရာတော်ပြောလို့ကလူရလက်ခံတာဦးဇင်းတို့ပြောကြည့်ပါလားပါမို့လို့တော့ငါတို့ကကိုယ်ကကြာပေါ့ကိုယ်ကတော့ကြာအလုပ်ကိုလုပ်တာကြာပြီးဂျမန်စိတ်ကတက်လာတယ်လို့အများကြီးမနေ့ကမှလုပ်တာလုပ်တယ်မန်နေဂျာရသွားတာအများကြီးအလုပ်လုပ်တာဒီကမဟုတ်ဘူးအတိအဓိကအတိအဓိကဆိုပြီးတော့မလုပ်ဘဲနေလို့လည်းနေရအဲ့ဒါအလုံးနဲ့အတိတွဲရတယ်အကျင့်နဲ့အတိတွဲရတယ်ပြောတာဘောပါဘောအဲ့တော့ဝီစီကိစ္စဓမ္မညာသွားပြီအဲ့ဒီဝီစီကိစ္စကအပယ်ဖို့အမြဲတမ်းကြိုးစားတယ်ဒါမှခက်တယ်မှာသူအပယ်ဖို့ခြင်းကမှန်ပြီမဲ့လို့အပယ်ပွားရမယ်လူလက်ချာလူလက်ဆိုင်သိကြည့်ငါသိကြည့်အဲ့ဒါပဲအဲ့ဒီငါနဲ့တရားပေါင်းရင်သွားပြီအပယ်သွားတာပဲဒါကြောင့်မို့ပရမဇုံသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကဒိဋ္ဌိနဲ့ဝိသေကိစ္စပဲတန်တဲ့မရှိတော့ဘုရားတရားနာနာသုံးပါးကိုမယုံဘူးဆိုတာမရှိဘူးတနည်းပြောရင်ဘုရားကြောက်လို့ကိုယ်ကလည်းမဖြစ်ဘူးလာဘလူချင်းလို့ကိုယ်ကလည်းမဖြစ်ဘူးကုလာမျိုးစင်တဲ့ကိုယ်ကလည်းကိုယ်ကလည်းမဟုတ်ဘူးပြီးတော့အာသရအတိပါလို့ကိုယ်ကလည်းမဟုတ်ဘူးတိလို့ကိုယ်ကလည်းဖြစ်သွားတယ်ဘယ်လိုလဲငါမဟုတ်ဘူးနော်ဘာဖြစ်လို့ယုံနာမရှိဘူးဟုတ်ပြီနော်အဲ့တော့ဝိသေကိစ္စတပါးပြီးတော့နံပါတ်2ဒီစာဟောလာဒီကတော့ပြန်လွှင့်တယ်ပေါ့နော်ပြန်လွှင့်တယ်ဘာပြောမှမသိဘူးပြန်လွှင့်တယ်စိတ်ကိုဒီလိုနေတယ်တကယ်ကဘာဖြစ်နေမှန်းမသိတယ်ဘာဖြစ်နေမှန်းမသိတယ်စัจจအောင်ဩဒိသရှိလားမရှိလားဆိုတာဝိသေကိစ္စတဲ့ဩဒိသကဥစဉ်မဟုတ်ဘူးဝိသေကိစ္စအလုပ်တစ်ခုလုံးနေဆိုမှအာရုံတစ်ခုနဲ့တွေးမှဆိုတဲ့ကာယကဝိသေကမတော့ကန်ဆိုတဲ့ကံပေါ်မှာနဲ့စုံတဲ့အခါမှာအဲဝိသေကိစ္စပေါ်တာအဲ့လိုဒီနေ့နေဝိသေကိစ္စပေါ်ရင်မှပေါ်တာအခုကြည့်ဩဒိသပြန်လိုက်တယ်ဒီလိုဆိုနေတာတက်ပြောတာမဟုတ်ဒီလိုနေတဲ့တက်တယ်တရားထိုင်မှုတွေလို့သိတယ်တရားထိုင်တဲ့တရားဒီစင်ပဲဒီခါနဲ့နားပိတ်ပြီးတော့မှတ်တယ်ဝင်နေထွက်တယ်မှတ်နေတယ်ဘာမှန်မသိဘူးစိတ်တွေကဘယ်ရောက်တော့မှမသိဘူးဒါပြောတာအဲ့ပြန်လို့လေအဲ့ဒါတရားမှတ်တဲ့ပုဂ္ဂိုလ်ဟောသဘာဝနဲ့နေတဲ့ပုဂ္ဂိုလ်ကြည့်လိုက်လူတဲ့ခိုင်းစားဘိုက်စာလို့ပဲသွားတာလဲဆိုတော့ချမင်းစပွဲသွားတယ်ဟုတ်ပြီချမင်းဝိုင်းပေါ့လေဒီမှာချမင်းဝိုင်းလူတွေစားလူတွေရှိဟုတ်ပြီဒီမှာနှိမ့်ခွက်တယ်အများကြီးနှိမ့်ခွက်တယ်ဘိုက်စာလို့ချမင်းဝိုင်းရောက်လာတယ်သူတို့ဒီဟုတ်ပြီထိုင်လိုက်တယ်စားတော့မယ်ဘိုက်စာလို့ချမင်းစားရင်ချမင်းစားနေမှသိရမှာပေါ့ဒါပေမဲ့ချမင်းစားနေမှမသိဘူးခင်းလူပါဇက်တက်ထည့်နေတာစကားများနေတာလေဟာလားဒီကောင်းလားဘာဖြစ်လဲညာဖြစ်လားဖြစ်ပြရတယ်ခက်တာအဲ့စကားပြောနေမှမသိဘူးသူကပြောပြီးသားမောဟတည်တဲ့မတိတိတာမသိဘူးတဲ့တိတိတာမသိဘူးတဲ့တိတိတာတင်ရရမှာကြာပြီဒါကြောင့်မောဟတတ်ခြင်းတတိပ္ပံမှတ်ရတတိပ္ပံရှင်းတယ်သွားရင်သွားတယ်ရတယ်စားရင်စားတယ်ပြောအကုန်သိရတယ်ဒါပေမဲ့မသိဘူးလေအဲ့ဒါရေးတာမှာဒီကျင်းပြတာတခြားမဟုတ်ဩဒိသမှာခိုင်းဩဒိသတက်ရင်ရမ်းတာဖြစ်တယ်သိမြင်လားဩဒိသစီတက်မှာတော့ဒီဝိသေကိစ္စပဲပေါ်တော့တယ်
အဲ့တော့သွားတယ်လာမကန်အခုကြည့်လိုက်သမင်းစားတဲ့လူတွေအခုလည်းသမင်းမစားသေးတဲ့ပုံကိုယ်တွေသင်တန်းပြင်သမင်းစားကြပါပုံကိုပြန်မေးကြည့်ဥဒိစ္စရှိမရှိသမင်းစားဘိုက်စားစားစရာအောင်ပြုတယ်ဟုတ်ပြီစားစရာရှိလာတဲ့အခါစားစရာအောင်ပြုတော့ဘူးစကားပြောဖို့ဟိုအားတွေအောင်မကြပြီပြီလားအဆိုင်နဲ့လေဟိုကောင်ပေါ့မကြပြီပြီလားအခုဒီကုမ္ပဏီကပေါ့မကြပြီပြီလားကြာတူတူတာပေါ့မကြပြီလားဘယ်တော့ဖြုတ်မှာပေါ့အမျိုးရှုပ်ဆက်ခက်တယ်တမပေါ့အဲ့ထိုင်တာဒီမှာပြောနေတာကသူမစကားမဟုတ်ဘူးဒီစကားတွေလူက focus လုပ်လို့ရတယ်ကိုနေတဲ့နေရာမှာရှိတဲ့အရာကိုအာယုံစိုက်မှအောင်မြင်ပြပြတယ်ဒါပေမဲ့အာယုံစိုက်ဘူးအဲ့ဒါ obvious မှာပြတယ်အာယုံစိုက်တယ်အဲ့ဒါဦးဇင်းတို့စိတ်တွေကနေအမြဲတမ်းပြေးနေတယ်ညီမနေဘူးဘုရားဝါဒနဲ့ပတ်သက်ပြီးတကယ်ပြီးတိတိကျသိကျင်တယ်ဆိုရင်အဲ့ဒီစိတ်နဲ့ပတ်သက်ပြီးထိန်းတဲ့အနည်းကိုသင်ပေးဒါနလူတန်းပေးကလို့ကုသိုလ်ရပြီးကောင်းတဲ့ကျိုးရမယ်ချမ်းသာမယ်ဆိုတော့ပြောရင်ပြောအခုကြည့်စိတ်ကတိတ်ချင်းရခဲ့တယ်ဘာဖြစ်လို့ဟိုသိစားဟိုသိစားအထိတ်အပြောင်းတော့လွတ်လာအဲကြောင့်စားရင်လို့သွားစားတယ်စားတဲ့ပုံမှာအာရုံစိုက်စားတာကပါတယ်ဟောဒီရပ်ပါလို့ပဲလေရပ်ပါမှာအာပြောပါအဲ့လိုမိုးပဲ TV ကြည့်ရစားနေရတယ် TV ကြည့်တာကရူပါယုံကြားတာကသတ္တယုံစားတာကရပ်ပါယုံပြီးတော့ဖြစ်နေတာဟောထပ်ပါယုံအာယုံတစ်ခုစီဖြစ်နေတာခက်တာကသမင်းလောက်ပန်ခိုင်မှန်းလဲမသိပါဇက်တစ်ခက်ထမှန်းလဲမသိဝါမှန်းလဲမသိအရာပါလေးထင်ရှားမှနိုင်ငံနဲ့ချင်းနဲ့လောက်ပဲအဲ့အငယ်အချင်းကြားထဲမှာ level ညီတဲ့အရာပါဆိုရင်စားရကြည့်နေတာကလေးတွေကိုသမင်းတွေ့နေကြည့်တာဘယ်လိုတစ်ခါတည်းကလေးစင်လောက်ကိုမရှိဘူးတော့ကလေးတွေကဆိုတော့သမင်းဘိုက်စာကိုတောင်းစားတာနဲ့လေအတီဝီကြီးစားဟိုအလုံးစုံအစာဆိုတဲ့အာဟာရပဲဖြစ်တယ်။ဥဒုဆိုတဲ့အာဟာရမဖြစ်ဘူး။အဲဒါကြောင့်သမင်းစားနဲ့ရဟနာဖြစ်တဲ့ပုဂ္ဂိုလ်ရှိတာပဲ။သမင်းချင်းနဲ့အနာဂတ်ဖြစ်တဲ့မိမကြီးရှိတာပဲ။ဘာဖြစ်လို့လဲ။အစာဒီအာဟာရလည်းဖြစ်တယ်လို့တရားလည်းဖြစ်တယ်ပေါ့တတ်တယ်။အော်ဒေစာ။ဒါဆိုရင်လမ်းလျှောက်တယ်။နှစ်ယောက်တည်းစကားပြောတယ်။တယောက်ဆိုရင်ပွားနေတယ်။ပြီးတော့ point ကြည့်သွားတယ်။လမ်းလျှောက်တာလမ်းကိုယူဆိုင်ရတယ်။ရှောက်တယ်လို့ယူဆိုင်တယ်လမ်းကိုယူဆိုင်ကိုကောင်းယူဆိုင်တယ်လမ်းကိုယူဆိုင်ကိုတကယ်ကြီးယူဆိုင်တယ်လမ်းကိုယူဆိုင်ကိုကောင်းယူဆိုင်မှားတယ်လမ်းလျှောက်တာကဟောထပ်ပါမြင်တာကရူပါယုံမတူဘူးအဲ့ဒါကြောင့်တစ်ခုစီမှာအောင်ဆိုင်တရားရတယ်အခုကတစ်ခုစီအောင်ဆိုင်ဖြင်းပြီးအောင်ဆိုင်တာကအော်ဒီစာအဲ့ဒါကိုပြန်လွှဲတယ်ခေါ်တာတကယ်ဆိုဘာဖြစ်နေမှမသိတာလမ်းလျှောက်တဲ့ပုဂ္ဂိုလ်မင်းဘာလုပ်နေရလဲမင်းမမြင်ဘူးလားငါလမ်းလျှောက်နေတာသူများမေးမှသူ့ကိုယ်သူပြေးဆိုင်ပြီးတော့ငါလမ်းလျှောက်နေတာမင်းမမြင်ဘူးလားတဲ့အဲ့ဒီကရွေးပြန်ပြီးမင်းကိုယ်တိုင်ရောလမ်းလျှောက်တာမင်းသိလို့လားမသိမောတော့ကြောက်တယ်ပေါ့လေအဲ့တော့ကိုလို့တဲ့ပုံမှာကိုအောင်ရဆိုင်လေအောင်မြင်ဖို့ဖြတ်နေတယ်ပဲတို့ကြည့်ပေါ့အဲ့ဆိုရင်ဝိသိကိစ္စရှိလားမရှိလားအမေရှိတယ်ဝိသိကိစ္စရှိရင်အပယ်သွားမယ်ဩကိစ္စအပယ်မပို့ဘူးဩကိစ္စအပယ်မပို့ဘူးဒါကြောင့်လမ်းလျှောက်နေဘာမှမတွေ့တဲ့ပုံကအပယ်မကြဘူးလမ်းလျှောက်တဲ့သူများကြောင့်မဟုတ်တော့ကတွေးအပယ်ကြတာဩကိစ္စအပယ်မကြဘူးဩကိစ္စမရှိဘူးဩကိစ္စအပယ်ကြအိတ်ချင်တယ်လေဟိုင်းတယ်ဒီနာမည်ကဝင်တယ်ဒီနာမည်ကဝင်တဲ့တာမဟုတ်ဘူးလေဝင်လာတယ်ဘာပြောဩကိစ္စရှိလို့အဲ့အပယ်ကြမကြဘူးအဲ့တော့တန်တရားမရှိနေတရားထိုင်တဲ့အခါမှာလေနိုင်တဲ့ပုံရှိရှက်တာတို့ကနိုင်ပေါ့နိုင်တာကလေမဲ့ဖို့တာမရတာအပယ်မကြဘူးမဟုတ်တော့ကလို့နေတာပဲကြတာတရားထိုင်တဲ့အခါကောင်းတာလုပ်တဲ့ချိန်မှာနိုင်တာကိုသူအပယ်ကြမှန်းထင်နေလားဒီမဟုတ်ဘူးမကြဘူးသူကဩကိစ္စမှာချိနာမေးတာခေါ်တဲ့အခါမှာသူကပြင်းသွားတယ်လို့တော့ပြင်းတဲ့လို့တော့ဘာမှမဖြစ်ဘူးရှင်းလေးကိုကြည့်နော်အဲ့ဒါတပါမောမုစိတ်နံပါတ်တိတိနာမတိနာတိတဲ့သဘောတရားတစ်ခုရှိပါတယ်ဝိသိကိစ္စအဲ့ဒါတရားဖြစ်တဲ့တာကိုမဖြစ်တဲ့တာကိုဖြစ်တယ်ပြီးတော့ဩကိစ္စကြည့်လုံးနေတဲ့အရာနဲ့ပတ်သက်အောင်ဆိုင်ရမှာအောင်ဆိုင်ဖို့အဲ့ဒါကြောင့်သမင်းစားမသိဘူးအင်းခွက်ပဲခွက်ရှိမှလို့မသိဘူးသိကြည့်သမင်းလာစားနေတာသိတာဩနှစ်ခွက်ပဲရှိတာလားစက်ကောလို့ရှိရင်ဘယ်နှခွက်ရှိမှမသိတော့
ပြီးပြန်မေးကြည့်ဘာနဲ့စားလဲမသိတော့ဘူးအဲကြောင့်ဒီနေ့ဆို9ရက်နေ့ငါလာမယ့်တင်းရက်ဘာစားလဲမကြည့်ပါလားမသိဘူးဘာစားလို့ဘာစားလိုက်တာအဲ့အစားပါတဲ့ဘက်တည်းမသိဘူးဒါပေမဲ့သူစားနေတာချက်တာလေလောပါတဲ့အာရုံရချက်တာဒါပေမဲ့မောအာရုံမှာဖြစ်တယ်အဲ့ဒါချက်တာဘာရတာမှလည်းမသိဘလို့မှလည်းမသိစားမှစားပြီးတော့တာစားတော့မှတော့သိတယ်ပြောတာမဟုတ်ဘူးဗျာရှောက်ပြီးတော့ပြောရင်မကောင်းပါဘူးမင်းအခုသမင်းစားတယ်လို့သိဆုံးပြမှာပေါ့စကားတပြက်ပြက်နဲ့စားနေတာစကားများရင်လို့သမင်းစားတာလားဘိုက်စားလို့သမင်းစားမေးကြည့်ပါလားသမင်းစားရင်လည်းစကားများလားသမင်းစားတဲ့အတွက်အလုံးစုံအာဟာရပြည့်အောင်ရှိပါကုသိုလ်ဖြစ်ဘုရားဘာသာရှင်းတယ်ဗျာကုသိုလ်ဖြစ်ဖို့လည်းလိုတယ်အကုသိုလ်လည်းကျင်းရမယ်အဲဒါဩဒိစ္စပြည့်နေတဲ့ပုဂ္ဂိုလ်ကြောင့်ပါတဲ့ဉာဏ်ဖြစ်ဖို့သိလိုတာလေတဲ့အဲ့ဒါလေလွယ်ပါတယ်နော်အဲ့ဆိုရင်ဒီမောဟမှုစိတ်နှစ်ပါးပါနော်အဲ့ဒီမောဟမှုစိတ်နှစ်ပါးကဘယ်လိုဖြစ်လာပါလဲဆိုတော့တန်တရားဘာကြောင့်ဖြစ်တာလဲပြီးတော့ဘာဖြစ်လို့ဘာဖြစ်နေမှမသိရတာလဲသမီးစားနေမှမသိဘူးလမ်းလျှောက်တယ်လမ်းလျှောက်နေမှမသိဘူးရေချိုးနေမှမသိဘူးသူများမေးမှာဟဲ့ဘာလို့နေရလဲမေးမှာကိုယ်သိတာသူများမေးမှာသိတယ်ဆိုတော့အဲ့လိုမတော်သူများမမေးခင်ကကိုယ်သိရမှာမင်းတို့တော့ငါမေးခဲ့တာကလေမေးတဲ့လူကိုယ်တိုင်ကဘာလို့နေမှမသိဘူးအဲ့ဒါဝိသေကိစ္စနဲ့ဩဒိစ္စနှစ်ပါးဘာကြောင့်ဖြစ်လာတာလဲဒါလေးကိုတို့သိရအဲ့လိုသိလာရင်ဒီပြည့်နဲ့အဲ့မောဟမှုစိတ်ကိုဖယ်နိုင်ဒီကမောဟပဲဗျာမောဟဖယ်လိုက်တော့ဒေါသกินတယ်မောဟဖယ်လိုက်ရင်ဒေါသกินတယ်လောဘဖြစ်တဲ့ကံမှာမောဟမပါလို့မနေဘူးဒေါသဖြစ်တဲ့ကံမှာမောဟမပါလို့မနေဘူးအဲ့ဒါလောဘကိုယူခဲ့လို့ဆိုတော့ပြီးတော့ဒေါသကိုယူခဲ့လို့ဆိုတော့အဲ့မောဟကြောင့်တိုးတူတဲ့နေတယ်ဟုတ်ပြီဟိုမောဟမှုစိတ်နှစ်ပါးမောဟမှုစိတ်နှစ်ပါးဝိသိကိစ္စနဲ့ဩဒိစ္စအဲ့ဒီနှစ်ပါးကဘာကြောင့်ဖြစ်တာလဲတဲ့မောဟတော့မောဟနေတာအဲ့ဒါသိနေတာမသိတာမောဟမသိနေတာသိတာမောဟဟုတ်ပြီနော်မောဟလေးပဲလားသိသင်ဒါကိုမသိသင်ဒါကိုသိသင်ဒါကိုမသိလို့ကိုဝိသေကိစ္စနဲ့ဩဒိစ္စဖြစ်တာမသိသင်ဒါကိုသိနေလို့ကိုဝိသေကိစ္စနဲ့ဩဒိစ္စဖြစ်တာတစ်ချက်ရပါပြီတကယ်လို့သိတဲ့နာသိရမှာပေါ့သိတဲ့နာသိရင်လို့တဲ့နာလို့တဲ့ပုဂ္ဂိုလ်တန်တရားမရှိဘူးဖြစ်တဲ့နာဖြစ်တဲ့ပုဂ္ဂိုလ်တန်တရားမရှိဘူးပြီးတော့လို့တဲ့နာလို့တဲ့ဆိုတာသိနေတဲ့ပုဂ္ဂိုလ်နဲ့ဩဒိစ္စမရှိဘူးမေ့ကြည့်လိုက်ကိုသိတဲ့နာသိရလားဆိုမသိတဲ့နာသိတာအော်အဲ့ဒါတော့ကြောင့်သိကြည့်တယ်ကိုကြောင့်မေ့ကြည့်ကိုကြောင့်ကိုနာမည်တွေဘာမှမသိဘူးဘယ်လိုခေါ်လဲမောင်ဖြူဒီလောက်ပဲဒီဘာလို့လဲသူများနဲ့ပတ်သက်လို့တဲ့ဟာပြောမှသိတယ်မင်းခန္ဓာကိုဘာလဲပတ်စရာလဲခန္ဓာငါးပါးဆိုပါတော့ဘုန်းကြီးမှာမဟုတ်ဘူးဒုက္ခခန္ဓာငါးပါးဘုန်းကြီးမှာမဟုတ်ဘူးလူလည်းပြရပါလေမြင်နေရတာသုံးရတဲ့အလုံးကရူပခန္ဓာလို့ခေါ်တယ်ပြီးရင်ခံစားတတ်တာဝေဒနာမှတ်တာသင်ညာသိတာကဝိညာဉ်လှုပ်ရှားတာသင်္ခါရကိုရှိနေတာပဲလေလှုပ်ရှားတာဒီလိုလှုပ်ရှားတာတခြားလှုပ်ရှားတာမဟုတ်ဘူးလှုပ်ရှားခြင်းအောင်တွန်းပေးတဲ့အရာရှိလို့အဲ့ဒါစိတ်မဟုတ်ဘူးအဲ့ဒါနဲ့ပဲလှုပ်ရှားခိုင်းတာကတူတယ်ဆိုပြီးသင်္ခါရခန္ဓာခေါ်တယ်အဲ့မသိဘူးကိုကြောင့်မသိဘူးသူများကြောင့်မလီကြက်ကြမီအဓိကသိတယ်သူတို့ကိုရသိကြည့်တာပဲနာမည်မေးကြည့်လိုက်ဦးဇင်းတော်ကပိုးရေးဆိုတော့ရှစ်ခေရလို့သိတယ်ရှစ်ခေရလာတဲ့ဇာကအွန်ဆောဂျွန်ဆောဒီလောက်ပဲသိတယ်ဒီချိန်မှာအဲ့ဇာကတော့ပဲဒီငွေရှိမှာဗျသူတို့ကသူတို့မလေးအွန်ဆောလို့ပြောဂျွန်ဆောလို့ပြောပေါ်တဲ့လူကြီးရောသူတို့ကသူတို့ဂျွန်ဆောပြောအွန်ဆောပြောမဟုတ်တော့ဘယ်နိုင်ငံမှမသိကိုရလို့ပြောတိုင်းသူကကိုရလောက်ပဲသိတာတကယ်အနည်းမှသိရတယ်အဲ့ဒါအပဲမကြောက်ချင်ဘူးဆိုတဲ့ပုံကအဝိမသိရပါအနည်းသိရတယ်အနည်းကကိုပဲအနည်းသိရတာမှာ inside outside အတွေ့အကြုံတွေမျိုးရှိတယ်
အပြင်ကမသိရဘူးအပြင်ကသိနေရဘူးလို့ကြည့်မှကြည့်လိုက်ငါမှမှတ်ရှိနေတယ်ငါအသာမဲ့တယ်အပြင်သိရုံနဲ့အပယ်မလို့အတွေ့ကြည့်ရလှချင်တာဒီလောဘလှတာလိုချင်တယ်မလှတာကိုမလိုချင်တာကလောဘဟောအတွေ့အသိမှပြင်လို့ရတာလေအတွေ့အသိရင်အပယ်လွတ်တဲ့ပြင်လိမ့်မရတယ်အပြင်သိလို့ရှိရင်အပယ်လည်းကြတယ်နိဗ္ဗာန်လည်းမရဘူးလေဩဒါတကယ်သိတဲ့နာသိရပါလေမသိတဲ့နာတော့မသိရဘူးအခုကျတော့သိတဲ့နာမသိဘူးမသိတဲ့နာသိတယ်အဲ့ဒါပြင်တဲ့နာမပြင်ဘူးမသိတဲ့နာနေတိုင်းမြို့သမီးတွေမှန်ကြည့်တယ်ဘာဖြစ်လို့မှန်ကြည့်တာမေးကြည့်ပါဦးပြောမှာပေါ့ဘုံကြီးမေးတော့သူကစင်ကြီးလေးပြီးတော့ဩဒါအမှန်သိရင်ဒုက္ခဘာမှမသိရင်လို့လာကြပေါ့မနာတဲ့ဘုရားမှာမနာမှာဆုံးရတယ်မှန်ကြည့်တယ်လို့ကန်ကြည့်ရတယ်ငါတနေ့ကုသိုလ်ပြောင်းရတယ်အကုသိုလ်ပြောင်းရတယ်အဲ့ဒါစစ်ကြည့်ရတယ်အဲ့မှာမစစ်ဘူးဘာဖြစ်လို့မစစ်တာလဲသိတဲ့နာသိဘူးမသိတဲ့နာသိတယ်လို့တကယ်ကမှန်ကြည့်လို့ကန်ကြည့်တဲ့ပုဂ္ဂိုလ်ကကံမှုအချိုးချတင်စစ်ကြည့်ရတယ်ဟုတ်ပြီငါတနေ့မှာအကုသိုလ်ပြောင်းရတယ်ကုသိုလ်ပြောင်းရတယ်အဲ့ကြောင့်ဆရာမကြီးကိုသူပေးတယ်လေလူတယောက်ကတနေ့မှာလောက်တော့မှာဒီကုသိုလ်နဲ့ခင်တော့ဥစ္စာကုသိုလ်ပညာဥစ္စာဆိုတဲ့အချက်သုံးချက်ပြည့်စုံမှာကုသိုလ်ဒီအမှန်အတွက်ပညာဒီခန္ဓာလောဘအတွက်ဥစ္စာဒီဝတ္တမှုအတွက်ဒါပေမဲ့ဒီဘဝသုံးဖို့အတွက်ဥစ္စာပဲရှာလို့မရဘူးဒီတန္တရာခန္ဓာတော့မခံရနိုင်ဘူးလားခန္ဓာရမှဆိုရင်ဒုက္ခကြောမှာပဲဟုတ်ပြီနော်ဒါပေမဲ့ဒုက္ခကြုံတဲ့ပုဂ္ဂိုလ်တွေကပညာပေါ်တဲ့ပညာခွဲခြားစိတ်ကြပြီးတော့ဒါရုပ်ပဲဒါနာပဲရုပ်နဲ့ရှိတဲ့ပုဂ္ဂိုလ်ဒုက္ခဆိုကြုံတယ်ဒုက္ခကြုံရင်လို့ကြောင့်မဟုတ်ဘူးခန္ဓာရှိလို့ကြောင့်တာသမုဒိယသစ္စာရှိလို့ကြောင့်တယ်ဆိုသိခန္ဓာပဲအဲကြောင့်လူတယောက်ကတနေ့မှာအနည်းဆုံးကုသပညာဥစ္စာသုံးတယ်တခုရမယ်အဲ့မဲ့လူတွေကဥစ္စာပဲရှာတယ်ဒီဘဝသုံးဖို့တော့ပဲဒီဘဝသုံးဖို့ရှာတဲ့ကိစ္စအောင်သေကြီးမသိတဲ့ယောဂဖြစ်ကြီးအဆရာဝန်တွေဒါသိတဲ့နာလေအဲ့မှာမသိဘူးအဲ့ဒါမောဟပဲအဲ့ဆိုဘာလို့ရှာရဲခိုင်းစဉ်းစားကြည့်တယ်ဒီလူတွေဘလို့ဘာဖြစ်လို့လဲရှာလို့မသိဘူးလို့ဦးစင်းကကိုကြောင်းဆောင်နေတယ်ကြောင်းတော့တို့သေးတယ်ပြောမှာပေါ့နော်ကျုပ်မေးတယ်ဘာကြောင့်ဆောင်တာလဲဦးစင်းမဆောက်ဘူးတို့လည်းမလုပ်ဘူးပစ္စည်းများလည်းလို့ရှုပ်ပြီတကယ်ပြောတာဧကပြည့်ဧကဒုက္ခလွေပြည့်တယ်ဒုက္ခနေတယ်ဘုရားပေါ်လာရှိတယ်တခုတန်းတာပြီးတခုလူကျင်လို့တခုလောက်ရင်အဲ့တခုတွေလောက်ရှုပ်တယ်နှစ်ခုတန်းတာပြီးနှစ်ခုလူကျင်လို့တခုလောက်ရင်နှစ်ခုတွေလောက်ရှုပ်တယ်အဲ့ဒါရှင်ကဘာလို့လုပ်လဲဆိုတော့မဟုတ်ဘူးတာမှန်တယ်ပြောတယ်ဦးဇင်းတခုပါဦးဇင်းတွေးကြည့်တယ်ဒီကြောင့်ဆောက်တယ်အခုဆိုရင်ယောဂီဆောင်နဲ့ဆောင်ပြီးသွားပြီဓမ္မရောဆောင်နေစတယ်အဲ့ဓမ္မရောဆောင်တယ်ဓမ္မရောပြီးပြီဆိုရင် plan ရှိပြီသားတခြားတော့မဟုတ်ဘူးဒီမှာကြည့်တန္တရာကြီးတွေ့တဲ့ပုဂ္ဂိုလ်တွေဒါနသီလပါရင်မစင်ရဘူးအပယ်မကြဘူးဟောပညာခေါ်တဲ့ဘောင်းနာပါရင်ခန္ဓာရဲ့နေရာမှာရောက်တယ်ရှားစိတ်ချင်တာဘယ်လိုပုဂ္ဂိုလ်လဲဥစ္စာရှာတတ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေဆိုတာဒီမှာကြောင်းရေးဆောင်းထားတာကျေးပဲလာကြည့်ဘုံမှာမြေကတက်လို့ရှင်လာကြည့်အောင်ဘာလို့ဒီလောက်ပြင်မဲ့ခန္ဓာလဲဘာဖြစ်ခေါင်းချုပ်ခန္ဓာလဲရှင်းလေးအများလို့ဆိုဒီလောက်တော့လောက်ရတယ်ဘုရားမလို့ဖြစ်နိုင်မယ်ဆိုတော့ဝါရောက်နေတဲ့အကောင်းဆုံးပဲဝါရောက်နေသူစီလဲတဲ့ကိုအမြဲတမ်းဝင်နေတာအဲ့မှာခုနေတာဒီကျုံပါကေးခင်းလာတဲ့အကြောင်းအဲ့ဆိုဒီဆိုင်ရတယ်လေဒါလူတဲ့ပုဂ္ဂိုလ်ကြီးကိုတောတာပဲပါတာပေါ့နော်ဒါပေမဲ့ဒီဘဝတော့ပဲမကြည့်နဲ့ဒီပစ္စည်းကတည်ပြီးတော့မရတော့ဘူးနော်အနာတော့ကဲလို့မရဘူးဘယ်တော့တည်ရဖြစ်နေပါစေဆိုတော့တည်ဖြစ်တယ်သူများတည်ရမှာပြောချို့တည်တယ်ဟုတ်လည်းမရှိပြောမှာဆိုဦးစင်တည်ဖြစ်ဒီကြောင့်ဆိုတာဘာလို့ကိုပစ္စည်းလည်းမဟုတ်ဒီမှာနေကသူချွေးနေတာလေရတဲ့ပစ္စည်းကိုသူလှူတာလေသူများလှူတဲ့အရာကိုတန်းတာမဲမော်ပြီးဆွဲလိုက်နေဘူးဆိုတော့ trace မှာမဟုတ်တာတရားစကားသိရှင်းတယ်မဟုတ်တာစားကြလို့တော့စွန်းတဲ့နေမှာ
吹的这个送的送完没？这个在那边面的记得我们学过，咱们哎这个在的非常的希望记得录在的。第二呢，都面个吹下来的，哎呀，这个单单比算来的啊，非常结果当然。但是这个记得，都没来记得，结果都没得，结果都没得，这个留下来过，我这边没，我这边的老板，然后现在招两个报告的，不是那么简单啊。比如我现在是天下系列的干了。比如现在会没，比如路面边现在会没 education center and meditation center 的库博 education 个အသိပညာတက်ပညာတစ်ခုကိုဒီလိုပေးဖို့ပြီးတော့ meditation center ဆိုတာလူကြီးတွေအသိရဖို့ပဲဒါပြဖို့လေဒီဘတ်တော့ဒီဘတ်တော့ကိုလည်းကျောင်းဆောင်နေလို့ထားတယ်အဲ့မဲ့ဒီဘတ်အတွက်တစ်ခုတည်းမတွေ့ဘူးကြည့်တန်ត្រာရဲ့ခန္ဓာရဲ့တန်ត្រာဆိုတာကအစမတင်လို့အဆုံးလည်းမရှိဘူးတဲ့ဝေးလုံးနဲ့ခီးသွားတဲ့ပုံကိုကြည့်အောင်လက်ထက်မှာဥစ္စာပါဖို့လို့ဥစ္စာပါတဲ့အတွက်ကျဉ်းကျဉ်းမှဆွဲနိုင်ဖို့လို့တယ်ဆိုလိုတာဒါနသီလပါမယ်ဒါကကုသိုလ်ပဲဒါပေမဲ့ဒါနသီလပါမယ်မရဘူးဒီဟာကြီးတစ်လုံးဆွဲနိုင်တာမဟုတ်ဘူးပြမမှာပေါ့ခန္ဓာရှိဆွဲရရင်ခန္ဓာမရှိတဲ့ပညာပါဖို့လို့တယ်အဲ့တော့ကုသိုလ်ပညာဥစ္စာတော့ကိုချောင်းရမယ်တဲ့ဒါကသိတဲ့တာလေအဲ့လူတွေကသိတဲ့တာမသိဘူးမသိတဲ့တာသိနေတယ်တာမယာဇနီးမရှိမို့ရှိပါလေဒါပေမဲ့အဲ့ဒါကအသိနဲ့ကြီးမဲ့ကြီးတဲ့အခါမှာသံဃာအကျိုးမပေးနိုင်ဘူးဆိုပြရတယ်ဒါမောဟဟုတ်ပြီနော်ဒါဆိုမောဟရှိတဲ့ပုဂ္ဂိုလ်တွေဘာလုပ်တယ်လဲဆိုရင်ဒီဘဝအတွက်ပဲကြည့်ပြီးတော့ဥစ္စာမဲ့မောရာရင်အာနာမဲ့မောရာရင်သိစိတ်မဲ့မောရာရင်ပြီးတော့ရာထုဂုံတဲ့မဲ့မောရာရင်ဘာမှသုံးလို့မရတဲ့ is tanda memory ပုဂ္ဂိုလ်တွေကမောဟများတဲ့ပုဂ္ဂိုလ်တွေတဲ့အဲ့ဒီမောဟများတဲ့ဘက်မှာပြောမယ်ဝိသိကိစ္စကံလုံးလည်းမယုံပါဘူးတဲ့တရားတရားသံဃာလည်းမယုံပါဘူးတဲ့ဩဒေစာကိုဘာလုပ်နေတယ်ဆိုတာလည်းမသိပါဘူးတဲ့ဘာဖြစ်နိုင်တယ်ဆိုတာလည်းမသိပါဘူးတဲ့ပြီးတော့နေအာဒီဝိဒအားရကလူလက်ချဖို့ပါလေမရှက်တာမရှက်တာဘာတိုက်ကြတာလူလက်တည်တယ်မရှက်တာကိုအားရကတယ်တကယ်ကိုကိုတန်ဖိုးမထားတာကိုတန်ဖိုးထားတဲ့ပုံကရှက်တတ်တယ်ဘာဖြစ်လို့လဲအခုစင်လူဖြစ်နေတယ်လူဖြစ်နေတော့အဝေါစားဝါအဝေါစားမိုးတဲ့ပုဂ္ဂိုလ်ဘယ်သူမှလူလို့အတိမမပြုတ်ဘူးတိရစ္ဆာန်ကြီးတယ်ဘယ်ခွေးကအဝေါစားဝလို့မိုးဘူးပြောမှာပေါ့ဒီကအိမ်လေးကခွေးကတော့အဝေါစားဝါသူ့သူဝတ်တာမဟုတ်ဘူးလူရဲ့အကျဉ်းချုပ်မှာရှောက်ဝတ်ပေးတာတော့သူ့သူဝတ်လို့မဖြစ်ဘူးအဲ့ဒါမရှက်ဘူးကိုတန်ဖိုးမထားတဲ့အတွက်ဘာလုပ်လဲဒီအပေါ်တက်ကြီးလောကနာမလုပ်ဘူးမလုပ်တဲ့နာလုပ်တယ်လုပ်တဲ့နာမလုပ်တဲ့နာလုပ်ဘာဖြစ်နေလဲမဖြစ်တဲ့နာဖြစ်လာရင်ကိုတန်ဖိုးမထားတဲ့ပုံပေါ်မှာဖြစ်တဲ့နာဖြစ်လာရင်ပြဿနာအားကြီးတယ်လူတွေကအာရိကလို့ပြောရင်မရှက်တာဘာမရှက်မှမသိ do try လောကမှာကိုမရှက်တာ do try လုပ်ပြီးတယ်ကြိုးပြီးမှမကောင်းတဲ့ကြိုးပြီးမှကိုတန်ဖိုးမထားလို့ဒုက္ခရောက်တာပေါ့ထောင်ကျတာလည်းကိုတန်ဖိုးမထားလို့လေအပိတ်ကျတာလည်းကိုတန်ဖိုးမထားလို့လေပြီးတော့မချမ်းသာတာလည်းကိုတန်ဖိုးမထားရဘူးမချမ်းသာတာလည်းကိုတန်ဖိုးမထားတော့ကြည့်အောင်စမ်းပြီးတော့ကိုတန်ဖိုးထားတာမထားလို့ကြည့်အောင်ဘာမှကြံမလာထားဘူးမရှက်တာဆိုတဲ့စကားလုံးသုံးတာကိုတန်ဖိုးမထားအမှုတော့ဘာလို့လဲဒုစရကြည့်တဲ့အခါမှာကာယကံရှိတယ်ဝစီကံရှိတယ်မနောကံရှိတယ်ကာယကံနဲ့မှာပါဏာတိပါဏတတ်တာခဲ့တာတကယ်လို့ကကိုတန်ဖိုးထားတဲ့ဆိုရင်ပေါ့ကိုအသက်ရှိခြင်းအသက်ရအောင်ပြီးရင်ကိုကကျမ်းမာခြင်းအသက်ရအောင်ဒါပေမဲ့ကျမ်းမာခြင်းနဲ့ပြောတယ်အသက်ရှိခြင်းနဲ့ပြောတယ်တတ်တာခဲ့တာလို့ပြီးတော့ကိုပိုင်တဲ့ပစ္စည်းကိုပဲသုံးနေတယ်သူများပေးမလို့နေဘူးဒါအဘိနန္ဒနာကိုတန်ဖိုးထားတဲ့ဆိုရင်အဘိနန္ဒနာလောက်ကုန်လို့ပါလေဘာဖြစ်လို့လဲနောက်ထပ်ကံပြန်လာတဲ့အခါမှာတဲ့ကိုပိုင်တဲ့ပစ္စည်းကိုပဲသုံးနေတာလေ
ပိုင်တပိစီမြတ်300ညီအဲ့ဒါတွေ့ကြည့်ပေါ့စေတနာရှိလို့ပြေသုံးတမျိုးစေတနာမရှိဘဲနဲ့ပြန်နေစင်မပြေဘူးလေအဲ့ဒါကိုတန်ဖို့မထားတဲ့အတွက်ဒုက္ခတွေအားလုံးကိုစီကိုပြန်ရောက်လာတာပါတဲ့အဲ့ဆိုလုံးတဲ့စဉ်းစားပေါ့လူစိတ်ဆိုတာလုံးတဲ့စဉ်းစားအာဒီကအရှက်မရှိတာပေါ့နော်မရှက်တာအရှက်မရှိတာရှာမို့လူစိုက်လုံးဝမရှက်တာဆိုရင်လူစက်ကပြန်ပြီးအကျိုးပေးတဲ့ကံမှာဒုက္ခန္တာကိုသူရှက်မှန်းတယ်ဥပမာဖွေးမမြင်ဘူးတဲ့လူတရားဥပမာမရှိဘူးဖွေးမြင်ဘူးလူနေတဲ့ကြည့်ဖွေးအဝစမောဒါအဓိကအဝစမောတဲ့အတွက်ရှစ်ဆက်ဒီကောင်းတယ်ပေါ့ဒါပေမဲ့ဥစဉ်တော့လက်ခံတာဒီကောင်တွေကအရှက်မရှိတဲ့ကောင်တွေမို့လို့ဘဝမဟုတ်ဘူးဒါကြောင့်ဒီလိုနေလို့ရဥစဉ်တော့လက်ခံရတယ်ဒါပေမဲ့ဥစဉ်အသိဉာဏ်နဲ့ကြည့်လိုက်သူဒီအရှက်မရှိတဲ့အတွက်ဘဝစမရှိတော့အောင်းချင်းပြီးမဆိုင်ဘူးလူကြတဲ့မှာဂုဏ်ရှိတဲ့ပုဂ္ဂိုလ်တွေသီလရှိတဲ့ပုဂ္ဂိုလ်တွေတရားရတဲ့ပုဂ္ဂိုလ်တွေပြီးတော့လူကြီးတွေနေဆိုပြီးမဆိုင်ဘူးဟောညင်သွားလာကြလားပြီးတော့ sexual pleasure ဆိုတဲ့ဒီတိုင်းအလူတွေရှိတာပဲဒါမလုပ်သင့်ပါဘူးတွေ့ဘူးမရှက်ဘူးလေအရှက်ကိုမရှိတာဘယ်ကြည့်လိုက်လေပြိဿာနဲ့ကြည့်လိုက်တော့မရှက်ဘူးyou can have a sex ဖြစ်နေရတာဒါပေမဲ့ဘေးကလူတွေသွားနေတာပဲဒါပေမဲ့လူဘယ်တော့တော့သူရှက်မှမသိဘူးသူတို့မို့ပုဂ္ဂိုလ်တန်ဖို့မထားမှမသိတဲ့အတွက်အဲ့ဒီကောင်ကြီးဘေးမှာရှိတယ်ဘယ်သူမှတန်ဖို့မထားဘူးတို့ကျလို့တရိတ်ဆန်ပဲလေလူတွေဂိူးဆိုင်ဘူးလူတွေဂိူးဆိုင်မှာလူပြီးတာလေလူဂိူးဆိုင်ဘာလို့မှရုပ်ပြောမှာပေါ့ဂိူးဆိုင်ဘာဖြစ်တော့အဲ့ဒါဂိူးဆိုင်ခံခြင်းတွေနဲ့ဂိူးဆိုင်ပဲလို့ရှိလို့အဲ့ဒါရှက်တာကိုကိုတန်ဖို့မထားတာကိုကိုတန်ဖို့မထားတဲ့ပုဂ္ဂိုလ်အားလုံးဟာအနောတ္တပါတော့နောတ္တပါမကြောက်တာဆိုလိုတာကပတ်ဝန်းကျင်ကိုယူဆိုင်တာဟုတ်တယ်ဗျလူဆိုင်လုပ်တဲ့ပုဂ္ဂိုလ်တွေပေါင်းတင်ယူကုန်စားထက်ကုန်တော့တခြားလူမကြည့်နဲ့လူဆိုင်လုပ်လို့ဆိုရင်အမိဖေးတာယူဆိုင်ကြည့်လိုက်သာသမီဒီသူ့ချိန်ကစကြတယ်ဒါပေမဲ့ကြည့်ကြည့်နေမယ်သို့မဟုတ်ဖုံးဆော်နေမယ်သားရေသမီးရေခေါ်အကြောင်းကြည့်ရေကိုမဆိုင်ကြဘာဖြစ်လို့သူ့ကိုယ်သူတမ်းထားလို့အဲ့ဒါကံပြန်လာလိမ့်မယ်ကြည့်လိုက်ကိုယ်ကိုတမ်းထားတယ်တန်ဖို့မဲ့တဲ့ဘဝကိုရတယ်ပေါင်းချင်းကို view မဆိုင်တဲ့လူတွေကံပြန်ပြီးတဲ့အခါမှာပေါင်းချင်း view ဆိုင်တဲ့တော့မဖြစ်ဘူးပေါင်းချင်းကထွက်ဖို့ပြောအဲ့ဒါဘာတော့ဖြစ်မှကြည့်ပြရတယ်ဟုတ်ပြီနော်ကြည့်အောင်ပြန်ပြောမယ်အာဟိရိကမရှက်တာဆိုလိုတာကိုတန်ဖို့မထားတာအနောတ္တပါမကြောက်တာဆိုလိုတာအဝကျင်ကိုခရုမဆိုင်ကံပြန်ပြီးတဲ့အခါမှာကိုတန်ဖို့မထားတဲ့အတွက်တန်ဖို့မရှိတဲ့ခန္ဓာကြပဝန်းကျင်ကိုခရုမဆိုင်တဲ့အတွက်ပဝန်းကျင်ကခရုကိုမဆိုင်တဲ့ဘဝကိုရတယ်အဲ့ဒါဆိုစမ်းကြည့်အောင်လူနေတဲ့စမ်းကြည့်လူနေတဲ့မွေးလာတယ်ဆိုတာဆိုနော်ကိုတန်ဖို့မထားတဲ့ပုဂ္ဂိုလ်တွေကိုကြည့်အောင်ပါဏာတိပါဒပါဏာတိပါဒတတ်တာမဟုတ်ဘူးနော် except တဲ့ပုဂ္ဂိုလ်ကဘာဖြစ်လဲချောပါတာအော်သူကလေကိုတန်ဖို့မထားပဲနဲ့ပါဠိပါဒနှိစက်တဲ့အတွက်ယောဂများကြည့်လူပြည့်မွေးလာကြည့်ကိုတန်ဖို့ထားမှာပဲယောဂပါပန်းဝန်းကျင် view မဆိုင်ခက်တဲ့အတွက်ကြည့်ပန်းဝန်းကျင်ကလည်းကို view ဆိုင်နိုင်တဲ့အခြေအနေမပါဘူးပြောမှာပေါ့ဒီအောင်မေးယောဂပြည့်ပြီမယ်ဒီအောင်သိ view ဆိုင်တာချမ်းသာမှာအချမ်းသာတွေလည်းမဟုတ်ဘူး
နားလေးနဲ့ဒါနကုသိုလ်တူတူလုပ်တဲ့နေရာမှာစိတ်တူကိုတူလုပ်လို့သီလကွာလို့တာအဲ့ဒါကြောင့်တစ်မျိုးအဲ့ဘာလို့လဲတင်ကိုဘယ်လိုဆက်တော့ကြည့်လိုက်အစစ်တမ်းကြည့်လိုက်ဘယ်လိုစစ်တမ်းဖြစ်နေပါဏာတိပါဒလုပ်တဲ့ပုဂ္ဂိုလ်ပေါင်းခြင်းကြီးဆက်တယ်ကြည့်လိုက်ယောဂများရင်ပေါင်းခြင်းကသူ့ကိုဘယ်လိုပဲကြီးဆက်တဲ့ပြောစစ်စင်းရတယ်သားလေးလည်းမကောင်းဘူးဘာဖြစ်ပြန်ပြီညာဖြစ်ပြန်ပြီသားလေးပါဟောရဖြစ်နေမယ်အဲ့ဒါဘာဖြစ်လဲစစ်စင်းရတယ်ပေါင်းခြင်းကြီးဆိုင်ရင်ကြည့်ကိုယ်ကိုတန်ဖိုးထားရင်ချမ်းပါတယ်ချမ်းသာတော့ကိုယ်ကိုတန်ဖိုးထားပြီးပျော်ရွှင်ရမယ်မိသားစုနဲ့ရတယ်ကိုယ်ကြောင့်ဘယ်သူမှစိတ်မစည်းရဘူးအဲ့ဒီကံရလိုက်တာနော်အဲ့ဆိုရင်ဘယ်ဘဝကိုကြောက်ဘယ်ဘဝကိုရှားကြငါကြောင့်ငါမိဘစိတ်မစည်းရပါစေနဲ့ပြီးတော့ငါကြောင့်ငါရဲ့ဆွေမျိုးတွေစိတ်မစည်းရပါစေနဲ့ငါကြောင့်ငါရဲ့ပေါင်းခြင်းစိတ်မစည်းရပါစေနဲ့ငါကြောင့်ငါနိုင်ငံသိက္ခာမကြပါစေနဲ့ငါကြောင့်ငါနိုင်ငံအဲ့ဒါငါတန်ဖိုးထားရင်ငါနိုင်ငံတန်ဖိုးထားတယ်ငါတန်ဖိုးထားရင်ငါကောင်ကတန်ဖိုးထားရင်ငါရဲ့မိဘငါကောင်ကတန်ဖိုးထားရင်ငါရဲ့ဆွေမျိုးငါကောင်ကတန်ဖိုးထားရင်ငါရဲ့နိုင်ငံငါကောင်ကတန်ဖိုးထားရင်ငါပါကုန်တယ်ဟုတ်ပြီနော်ဒါပေမဲ့အားရကတော့တတ်ပါမရှိဘူးမကြောက်ဘူးကိုကိုတန်ဖိုးထားဘူးပေါင်းချင်တယ်ဆိုင်ပါလို့သိသိနာကိုမသိလို့မသိသိနာကိုသိလို့ဟုတ်ပြီနော်ပြီးတော့နံပါတ်၄ဒီစာဘာလုံးနေမှမသိရဘာလုံးနေမှဒီလားအခါကျဘာလုံးရမှန်းမသိဘူးစီဝါလည်းဒီတိုင်းဘာလုံးမသိဘူးစားလည်းဘာစားမှန်းမသိဘူးသွားလည်းဘယ်သွားမှန်းမသိဘူးစကားလည်းဘာပြောမှန်းမသိဘူးဘာပြောမှမသိသွားပြီသိတဲ့နာမသိတော့ဘာပြောမှမသိဘူးချက်ပွဲတာပေါ့မင်းမရှိတဲ့စင်ပေါ်တက်ပြီးပြောခံကြည့်ပါလားကိုင်းမင်းကောင်းလည်းပြောပါဘာပြောမှမသိတော့သွားအချက်လေးချက်ဘာပြောမှမသိဘူးဆိုရင်အဲ့လိုရဲ့ဘဝအစစ်နဲ့မမြင်ဘူးပြီးတော့ပေါင်းခြင်းပြီးမဆိုင်ရင်သွားပြီးအဲ့ပေါင်းခြင်းကပြီးဆိုင်မပေါင်းခြင်းမဟုတ်ဘူးကိုယ့်ကိုတန်ဖိုးထားရင်တန်ဖိုးမဲ့တဲ့ဘဝရမယ်ပြီးတော့သိတဲ့နာမသိရင်မဟုတ်တာတော့ပဲအချက်လေးချက်ဒါကိုယ်ကလက်ခံတဲ့ခါပြန်ရှင်းပေးတယ်ဒါလေးမောမုစင်နပါသမဝိသေကိစ္စနဲ့ဩဒိစ္စအဲ့ဒီနှစ်ပါးကိုပြည့်စုံတဲ့အကြောင်းတရား၄ပါးရှိပါတယ်မောဟအာရိကနှုတ်တပါဩဒိစ္စမောဟကသိတဲ့မသိတဲ့နာသိတယ်အာရိကကကိုယ်ကိုတန်ဖိုးထားတာနှုတ်တပါကပေါင်းခြင်းကိုချက်မှုတဲ့ဩဒိစ္စကဘာလို့နေမှမသိတာဘာဖြစ်နေမှမသိဘာနေမှမသိဘာမြင်နေမှမသိဟုတ်ပြီနော်အဲ့ဒီအချက်၄ချက်ကလူတွေကိုတန်တရားလည်းဖြစ်စေတယ်ပြီးတော့ဩဒိစ္စလည်းဖြစ်စေတယ်အဲ့ဒါကဘယ်ဘောလောက်စိတ်မဲ့ဆိုမှတ်ကြည့်လို့ရတယ်။နည်းနည်းပဲကြောင့်ဆိုလို့သိသိကြကြအသေးစိတ်ပြင်ရှင်းပြီးနော်။ဒါကဖြစ်စေတဲ့အကြောင်းအရာကိုပြပြတာပါ။လူတရားအနေနဲ့ကံရောခေါင်းမဆိုတာလူဖြစ်လာပြီးတော့သာသနာနဲ့ကြုံတဲ့ကာလမှာပေါ့နော်။သိသိနာလေးကိုတော့သိအောင်လုပ်သွားပါ။လောက်တော့လောက်တာတော့ကြောင်းသိသိနာသိရင်လောက်ဘူးဆိုရင်တော့မှလောက်ဖြစ်သွားတယ်။သိသိနာမသိဘူးဆိုရင်ဘလောက်ပဲလောက်ချင်တယ်ပြောလောက်ဖြစ်ဘူးနော်အဲ့တော့တရားချစ်ခင်တော်စင်များနေမိမိတို့ဘဝရရှိစဉ်ကာလလေးမှာသိသိနာသိပြီးတော့လုံးသိနာလုံးရင်းနဲ့ဘဝမှာကုသိုလ်ပညာဥစ္စာသုံးပါးစလုံးပိဿဗန္တတရာနှစ်ပြအကျိုးများစေတဲ့အကြောင်းပြကိုလုပ်ပြီးတော့ခန္ဓာကင်းပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မောက်ပြုနိုင်သောဘုရားကောင်းများဖြစ်ကြပါစေကုန်သတည်းဘုလိုမနေ့ကကစောနာလေးပေါ့နော် Zoom ကနေတော့ဆိုတော့နေ့ကမဆန်တော့ချင်းရှင်းနိုင်ရှင်းပါသေးတာပေးမယ်ပြီးရင်ကစောနာပြီးနေအကြောင်းလေးကိုအချင်းချုပ်ပြောပေးမယ် Zoom မတော့တဲ့ပုံပုံတွေအတွက်ဆိုရင်တော့ဆိုတော့ဘောနော် Facebook အဲ့ဒီတော့တိုက်ရိုက်လုပ်ပေးမယ်အခုသင်ကြားတက်တဲ့လူအားလုံး email ပြန်ပို့ပေးမှာပါမနေ့ကကြာရင် password နဲ့ ID ပို့ပေးမယ်မနေ့8နာရီเนาะမြန်မာစံတော်ချိန်မနေ့8နာရီနိုင်ငံကြတော့တနိုင်ငံနဲ့တနိုင်ငံတော့တူမှာမဟုတ်ပါဘူးဒါပေမဲ့မြန်မာစံတော်ချိန်ကိုကျွန်တော်မူတည်ယူရပါတယ်ကိုယ်နိုင်ငံနဲ့ဘယ်လောက်ကွာတယ်ဆိုတာကိုကြည့်ပြီးတော့တည်သားယူလို့ရတယ်တချို့နိုင်ငံတွေကညာဖြစ်နေမယ်ဆိုရင်တည်သားယူလို့မရပြီမယ်လို့တရားနာလို့ရပါတယ်เนาะဒါမနေ့ကပဲကြိုပြီးပြောပြတာပါเนาะအဲပေါ်လာတဲ့ message တွေ
Energy. No? Buddha Dadana Sira Detedu Buddha Dadana Sira Detedu Buddha Dadana Sira Detedu Danju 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 Alo Kuchamba Say Chanda Javasi